ဲအားလုံးပြိဿတ်ရေဒီဖြစ်ကြပြီနော်ကဲသုနောထမနတိကရောထအာယုံတပါးစိတ်မသွာပဲစကားမပြောပဲနဲ့နားစိုက်စိတ်ထောင်းဟုတ်လားကဲဦးဇင်တော်သင်တန်းကိုစတော့မှာဖြစ်ဒီအတွက်ကြောင့်စာဝါမပို့ချမီကြံမရေသားမီရှိဥစွာဒေသကပိန်ရှင်စိတ်မှန်ဖြစ်တော်မူသောဘုရားရှင်ကိုရှိကိုကတို့ရခြင်းသည်မိမိတို့ဤသင်တန်းအန္တရာယ်ကံရန်ဆွေခြင်းရဲ့ပြည့်မြောက်ခြင်းအကျိုးရှိတယ်ဆိုတဲ့အထာဂရာတီကမှတ်ချက်အတိုင်းရှိဥစွာသင်တန်းမစမီနမောတတအစရှိသောငါပဒရှိသောမဟာသမက်ကာရပါဠိတော်ကြီးကိုရွတ်ဖတ်ပူဇော်ပြီးတော့ဥစဉ်တော်သင်တန်းကိုစတင်ဖွင့်လိုက်ကြရအောင်နမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓေသာနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓေသာနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓေသာဒါကရှေဟောမူနော်ဖယားရှိကိုအဘိဓမ္မာကိုသင်တဲ့နေရာမှာသင်ကျိုအဘိဓမ္မာလက်သန့်ထာဂရာကျမ်းကိုရေးခဲ့တဲ့ရှင်တို့တို့တာဆရာကသမ္မာသမ္ဗုဒ္ဓမတုလံသတ္တဓမ္မကရုဋ္ဌမအဘိဝါဒိယပါဠိတံအဘိဓမ္မတာသင်ကပါဠိကဗျာနဲ့ရှိကိုသွားတယ်အဲ့ဒီရှိကိုခဲ့တဲ့ပါဠိကိုမြန်မာပြန်ပြီးတော့ပြိဿတ်ရဲ့လက်ထက်မှာရောက်ရှိနေတဲ့စာမျက်နှာ1ဟုတ်လားအဲ့ဒီကစပြီးတော့ကြည့်လိုက်ရင်အဲ့ဒီမှာပါဠိစကားလုံးကိုဖျောက်ထားတာပဲရှိတာပါဠိစကားလုံးကိုဖျောက်ထားပဲမဲ့ထိုင်ဝမ်ပြိဿအဘိဓမ္မာနဲ့ပါဠိနဲ့မဆိုင်ပါဘူးဥစဉ်တော့ပြိဿအကြောင်းဥစဉ်သိပါတယ်နော်မြောက်ပြီးတော့ဆွဲယူရတယ်ဟုတ်လားပါဠိနဲ့မဆိုင်သေးတဲ့အတွက်ကြောင့်ပါဠိသေးပြီးတော့ပူဇော်ပေးလို့ရတယ်ကြည့်ပထမရှိဥစွာညာလေသုံးခုပြထားတယ်အဘိဓမ္မာဒေသနာကိုထုတ်ဖို့ဟောကြားမြတ်စွာဘုရားကို၎င်းဒါဗုဒ္ဓဆိုတဲ့ပုံကထွက်တာပဲမဲလေးတံဖိုလေးတံနိဗ္ဗာန်ပရိယောက်စွာသောစေတံတံဖိုတရားတော်၎င်းစွာဒါပါလေဓမ္မကထွက်တာပြီးမှမေကတံဖလတံရှစ်တံသမပရမိတ်တအရိယမြတ်သင်္ကာနဲ့သမုတ်တိနှွေဝင်ထေသင်္ကာအရှင်သူမြတ်တို့ကို၎င်းဒါပါလေပန်ကဆိုတဲ့ပုဂ္ဂိုလ်ကထွက်တာဒီတော့ပါဠိကိုလောက်ရင်ဗုဒ္ဓင်္စအဘိဓမ္မာဒေသနာကိုထုတ်ဖို့ဟောကြားမြတ်စွာဘုရားကို၎င်းတပိုက်ဓမ္မင်္စမဲလေးတံဖိုလေးတံနိဗ္ဗာန်ပရိယဟုသောစေရန်ထင်ပေါ်တရားတို့မြတ်ကို၎င်းဗန်ကိန်းစမေကဏပလဏရှိတံသမပရမိတ်တအရိယာမြတ်သင်္ကာနဲ့သမုဒ္ဒိနွေဝေထေသင်္ကာရှင်မြတ်တို့ကို၎င်းဒါဗုဒ္ဓေစာဓမ္မေစသင်္ကေစဒီလောက်တစ်ခေါက်ပြလိုက်လို့ရှိရဲ့ဥစဉ်တော်ထိုင်ဝမ်ပြိတ္တတွေမခဲဘူးဟုတ်လားခဲသူမဟုတ်ဒီလောက်တော့ဆိုလိုက်တယ်ပြီးမှနောက်ကအန္တရေကံမြောက်ကျမ်းပြီမြောက်ရန်ဆိုတာကဥစဉ်တော်အန္တရေကံမြောက်သင်္ဍပြီမြောက်ရန်လို့ပြန်လိုက်ရင်ဝင်နော်အန္တရာယ်ကံပြောင်းသင်္ဍပြည့်မြောက်ရင်လွန်စွာကျေနုအတုရှိကိုပါ၏အဲ့ဒါကိုပါဠိမှာတလုံးတည်းနဲ့ဝန္တာမိပဲဒီတော့ဗုဒ္ဓံဝန္တာမိဓမ္မံဝန္တာမိသံဃံဝန္တာမိပဲနော်တပိတ်စီဝကြခွင့်မယ်ဆိုလို့ရှိရင်ဗုဒ္ဓံအဘိဓမ္မာသင်္နာကိုထုတ်ဖို့ဟောကြားမြတ်စွာဘုရားကိုအဟံတပေတော်သည်ဝန္တာမိအန္တရာယ်ကံပြောင်းသင်္ဍပြည့်မြောက်ရင်လွန်စွာကျေနုအတုရှိကိုပါ၏တပိတ်ဖြစ်သွားတယ်ဒုတိယကြတော့ဓမ္မံမဲလေတံဖိုလေတံနိဗ္ဗာန်ပရိယဟုသောစေရန်ထင်ဖို့တရားတော်မြတ်ကိုအဟံတပေတော်သည်ဝန္ဒာမိအန္တရေကံပြောက်သင်္တန်ပြီးမြောက်ရာလွန်စွာကျေနုအထုရှိကိုပါ၏တပိုက်နောက်ကပန်ကံမေကတံဖလတံရှစ်တံသမ္မာပရမိတ်တအရိယာမြတ်သင်္ကာနှင့်သမုဒ္ဓိနေဝံထေသင်္ကာရှင်သူမြတ်ကိုအဟံတပေတော်သည်ဝန္ဒာမိအန္တရေကံပြောက်ကျမ်းပြီးမြောက်ရာအန္တရေကံပြပန်တန်ပြည့်မြောက်ရန်လွန်စွာကျေနုရှိကိုပါ၏ဆိုတာပါဠိနဲ့မြန်မာတွဲပြီးတော့ရှိကိုတယ်ပုံမြိုင်ဆိုင်သွားတယ်အဲ့ဒီလိုသုံးဝက်ကြပေါင်းပြီးတော့ခွဲပြီးတော့ရှိမခေါ်ပဲနဲ့နော်တဝက်ကြစီအဲတပေါင်းနဲ့သာရှိကိုမယ်ဆိုရင်ပေါ့နော်သုံးဝက်ကြခွဲပြီးတော့ရှိမခေါ်နဲ့တပေါင်းနဲ့ရှိကိုပြီးရဲ့ဆိုရင်တော့၎င်း၎င်းထည့်ပေးရမယ်အဲ့ဒီလိုဆိုရင်အခုရေးထားတဲ့အတိုင်းအန်တပည့်တော်သည်ဗုဒ္ဓင်္စအဘိဓမ္မာဒေသနာကိုထုတ်ဖို့ကြံမြတ်စွာဘုရားကို၎င်းဓမ္မင်္စမေလိတံဘောလိတံနိဗ္ဗာန်ပရိယဟုသောစေရန်ထင်ဖို့တရားတော်မြတ်ကို၎င်းပန်ကင်္စမေကတံဖလတံရှစ်တံသမ္မပရမတ္တအရိယာမြတ်သင်္ကာနှင့်သမုဒ္ဒိနွေဝံထေသင်္ကာရှင်မြတ်တို့ကို၎င်း
ဝန္တမိအန္တရေကံပြောက်မန္တန်ပြမြောက်ရံတော်စွာဂျေနုအထုရှိကိုပါ၏ဆိုတာပါဠိမြန်မာနှစ်ခုဖြစ်သွားတာဒီတော့ဥဇံတော်ပြိတ္တာတဲ့အဲ့ဒီဟာစပြီးတော့ဖျားရှိခိုးကိုဒီဘူးအတိုင်းပဲအဘိဓမ္မာကိုမှန်တော့မယ်လက်ကျန်တော့မယ်ဆိုရင်ဒီဘူးအတိုင်းရှင်ရုံတို့ရဲ့အာဘောကြောင့်ရှိခိုးမယ်ဒီတော့ပရမရှိဟုစွာဥဇံတော်ကတဝက်ကြစီသုံးဝက်ကြခွဲပြီးတော့ရင်ရှိခိုးကြရအောင်ပြီးမှပါလဲတပေါင်းနဲ့ယူပြီးတော့ရှိခိုးရအောင်နော်ကဲသုံးဝက်ကြယူပြီးတော့တဝက်ကြစီတဝက်ကြစီသုံးပိုက်ခွဲပြီးတော့ရှိခိုးမယ်ကဲအားလုံးညီတို့ဦးစင်းတဲ့အတူရှိခိုးရအောင်ဗုဒ္ဓံအဘိဓမ္မာယတနာကိုထုတ်ဖို့ကြမြတ်စွာဘုရားကိုအာတပည့်တော်သည်ဝန္တာမိအန္တရေကံပြသင်တန်းပြမြောက်ရာလွန်စွာကျေနုအတုရှိကိုပါ၏ဓမ္မမေလေတံကိုလေတံနိဗ္ဗာန်ပရိယဟုသောစေရန်ထေဘောတရားတော်ကိုအဟံတပည့်တော်သည်ဝန္တာမိအန္တရေကံပြသင်တန်းပြမြောက်ရာလွန်စွာကျေနုအတုရှိကိုပါ၏။ပင်္ဂမကတံဖလတံစိတံပမပရမတ္ထအရိယာမြတ်ပင်္ဂနှင့်သမုဒ္ဒီလွယ်ဝဲသေးသင်္ကအရှင်မြတ်တို့ကိုအာတပေတော်သည်ဝန္တာမိအန္တရေကံပြသင်တန်းပြမြောက်ရာလွန်စွာကျေနုအတုရှိကိုပါ၏အဲ့ဒါတဝက်ကြစီတပေါင်းနေဆိုရင်ဗုဒ္ဓင်စဓမ္မင်စသင်္ကင်စစထည့်ပြီးတော့နောက်မှ၎င်း၎င်းစီတခါတည်းပေးသွားလိုက်အဲ့တပေါင်းနေတခါပေါင်းပြီးရှိကိုရအောင်အဟံတပည့်တော်သည်ဗုဒ္ဓင်စအဘိဓမ္မာယတနာကိုထုတ်ဖို့ဟောကြားမြတ်စွာဘုရားကို၎င်းဓမ္မေသမေလေတံဟောလေတံနိဗ္ဗာန်ပရိယဟူသောစေရန်ထင်ဖို့တရားတော်ကို၎င်းမင်္ဂိသမေကထံဖလတံစိတံပတ်မပရမတ္ထအရိယာမြတ်ပန်းကနေသမုဒ္ဒီလွေဝဲသေးသံအရှင်မြတ်ကိုယ်တော်အံတိဝန္တာမိအန္တရေကံပြသင်တန်းပြမြောက်ရာလွန်စွာကျေနုအထုရှိကိုပါ၏မခက်ပါဘူးဥစဉ်ထိုင်ဝံပြိတ္တကငိုရမယ်အထင်ကြီးပြီးသားပါနော်တစ်ခေါက်လောက်ပြရင်အကုန်လုံးသိပါတယ်ဒီတော့ဒီနေရာမှာဒီအဘိဓမ္မာဘုရားရှိခိုးနေပဲဥဇံတော်ပြိတ္တအမြဲတမ်းဘုရားရှိခိုးစေရှင်ပါတယ်အဲ့ဒီဝန္တာမိကရိယာမှာကိုယ်ရေကိုရှက်တယ်အကုန်လုံးထေထားတာဥဇံတော်ကသင်္ဍန်ပို့ချတဲ့အခါဒီသင်္ဍန်ဟာအန္တရာယ်အနှောင့်ရှက်တယ်ဘာတစ်ခုမှမရှိဘဲနဲ့သင်္ဍန်အစအဆုံးပြည့်မြောက်သွားဖို့ဆိုတဲ့ရွေရှက်နဲ့ရှိခိုးတယ်အကယ်၍သာလဲကိုကလောက်ဆောင်သမ ्या ကိစ္စအောင်မြင်ဖို့ဆိုပြီးတော့ပုံစံမျိုးနဲ့ရှိကုန်မယ်ဆိုရှေ့ကအဲ့တည်းကဘာမှမတူဘူးဝန္တာမိတ်ဟာနဲ့အန္တရေခတ်သိပပျောက်ညင်ရွေကောင်းကျိုးရှမ်းသာမင်္ဂလာနဲ့ပြည့်စုံပါစေရှင်အကျုံးကလွန်စွာခြင်းသူအထုရှိကိုပါ၏ဘယ်ခྱི་သွားသွားဟာလားအိန္ဒိယခྱི་သွားလို့ရှိရင်လေဝန္တာမိတ်ဟာလားယရနာ၃ပါးဥတိုင်းထားပြီးတော့ဖျားဘူးသွားလာရရင်ခྱི་အားလည်းပဲအန္တရေကဲပြောက်ပြီးတကလားအောင်မြင်သားခྱི་ဖြစ်ပါပဲဖြစ်ပါစေသတည်းဟာလားဖြစ်ပေါ်နေရအတွက်ရှိခိုးပါ၏အဲ့ဒီဝန္တာမိကရိယာရဲ့ရှေ့မှာယံဆိုတဲ့စကလုံးမှာပို့လို့ရှင်တဲ့အကျိုးကိုချေပြီးတော့စုတောင်းလို့ရတယ်ဒါယရဏ၃ပါးရှိခိုးတယ်လို့ခေါ်တယ်နမောတတ္တပါဠိတော်ကဖယားရှိခိုးတက်တက်အခု၃ပါးကပါလေရှင်တို့တို့ရဲ့ယရဏ၃ပါးရှိခိုးမြည်တိအလုတ်ကိုပဲလှုပ်လို့ကာယကံအလုတ်ဝစီကံအလုတ်လှုပ်တော့မယ်ဆိုပြီးဟဲဆိုရင်အမြဲတမ်းဒီအဘိဓမ္မာရှင်တို့တို့ရှိခိုးမျိုးနဲ့သာရှိခိုးပြီးတော့စုတောင်းပြီးတော့လုပ်ပါကြာရောက်စေကြာရောက်လတဲ့ပဂရိမျက်စိပဲမမြင်နိုင်သောအန္တရာယ်မှန်သမျှကင်းစင်လွတ်ပြောက်ပြီးတော့ကောင်းကျိုးရှမ်းသာမင်္ဂလာနဲ့ပြည့်စုံစေဖို့ယရနာပုံပိုက်ကွန်ပတ်ဒီကိုအာယုံပြုပြီးတော့ဒီပါဠိပြန်ဒီရှိခိုးဒါလောက်ဆိုရင်အဲ့ဒီအပိုက်ဟာတော်တော်များများဦးဇင်းတို့ပြည့်စုံသွားပါပြီဒီတော့ဦးဇင်းတို့ဒီနေ့ထိုင်ဝမ်နိုင်ငံဒီဌာနမှာဝင်လိုက်တဲ့အဘိဓမ္မာကနော်ပင်ကြမယ့်အဘိဓမ္မာကဘယ်လိုကျင်ညာရတော့
လက်တွေ့အသုံးချအဘိဓမ္မာမိတ်ဆက်လက်တွေ့အသုံးချအဘိဓမ္မာမိတ်ဆက်ဆိုတာကပဲဥစဉ်တော့စာမေးပွဲဖြေဖို့အတွက်အဓိကဥတည်ပြီးတော့ပို့ချတာမျိုးမဟုတ်ဘူးနော်စာမေးပွဲဖြေဆိုဖို့အတွက်ဆိုရင်မလုပ်ရမှာတော့တရုပ်တွေကိုတည်သန်းကြက်ပတ်ရမယ်နော်အခုစာမေးပွဲဖြေဆိုဖို့အတွက်လည်းအထောက်ကူတော့ပြုမယ်ပို့တော့အာကုန်ကြက်စရာမလိုပဲမဲ့မိမိကြံရှိနေသောဘဝဤနောက်ဆုံးဆေးစားအချိန်ခါကာလမှာဘဝကိုဘယ်လိုတန်ဖိုးရှိရှိအသုံးချသွားမှာလဲလူတိုင်းလူတိုင်းတန်ត្រာခยีသွားနေတဲ့ပုံကိုယ်တွေပဲဒီဘဝမှာအာရတဖို့ရှမ်းတာမရမရှင်းရဟန္တာမဖြစ်မရှင်းနောက်ထပ်မိမိတို့မှာပါလဲဘဝတန်ត្រာဆိုတာရှိသေးတယ်အဲ့ဒီဘဝတန်ត្រာခီရှောင်းလိုက်တဲ့နေရာမှာလက်ဝဲလန်းကိုမရှောင်းမိဖို့လက်ရလန်းကိုသာရွေးရှည်ပြီးတော့ရှောင်းလန်းတတ်ဖို့အတွက်တန်ត្រာလန်းညွန်ပညာလို့ခေါ်ဆိုတဲ့ဒီအဘိဓမ္မာကိုလက်တွေ့ပြီးတော့အသုံးချရမှာလဲဒါကိုသိသွားဖို့အရေးကြီးတယ်အာကုန်ကြက်မှတ်စရာလည်းမလိုပါဘူးလက်ရှိဒီမှာသင်တန်းအထောက်အကူပြုစာအုပ်တော့ကိုကန်ဆောင်ပြီးတော့ဒီအထဲမှာပဲရှင်းနေရှင်းနေတော့ဥစဉ်ပို့ချသွားမယ်ပို့ချပြီးတဲ့နောက်မှာဒါကဖယားမကြိုက်တဲ့မကောင်းတဲ့လမ်းကြောင်းလဲဝေလမ်းလဲဝေလမ်းအတွင်းရှောင်းလမ်းရံငရဲတရဆန်ပြစ်တာသူရကေဘူတာကြီးလဲခုပါပဲသွားဆိုင်မယ်ဒီအဘိဓမ္မာလမ်းညွှန်မှုအတိုင်းဖယားရှင်ကကောင်းတဲ့လမ်းကြောင်းရယ်လို့ညွှန်ပြထားတဲ့လမ်းကြောင်းတွေသာရှောင်းမယ်ဆိုရင်ဘေဘဝရောက်ရောက်အနေဆုံးလူဘဝလူရှမ်းသာဒီတဲ့နတ်ဘဝနတ်ရှမ်းသာပြန်မဘဝပြန်မရှမ်းသာနောက်ဆုံးနိဗ္ဗာန်တိုင်အောင်လောကုတ္တရာတရား၉ပါးဤအမြတ်ဆုံးဖြစ်သောပိုင်းနယ်သို့သောရောက်သွားမယ်ဒါကြောင့်အဘိဓမ္မာစာတန်ត្រာလမ်းညွှန်ပညာဆိုတာတန်ត្រာတစ်ခုတည်းသာမဟုတ်တန်ត្រာကလောရောင်တဲ့ကြောင့်ကောင်းမြတ်သောနိဗ္ဗာန်ကိုတကယ်သွားရှင်တဲ့ပုဂ္ဂိုလ်တရားဘေးလမ်းညွှန်ကသွားရမယ်ဆိုတာကလေညွှန်ကြပြသတာတယ်ဒါကြောင့်တန်ត្រာလမ်းညွှန်ပညာအစိတ်အမှန်ဖြစ်သောဒီအဘိဓမ္မာပညာနဲ့ပတ်သက်ပြီးတော့လူတိုင်းလူတိုင်းတတ်တင်တယ်ဆိုပြီးတော့ဥစဉ်အဘိဓမ္မာသာသနာမှိုင်းစွာပြုကြဆိုဆိုတဲ့နောက်ပိုင်းမှာဗါလဲနှိုးစော်စားလေးတခုစာအုပ်ရဲ့မျက်နှာပုံမှာတွေ့တယ်နော်အဲ့ဒီစာပိုင်းနဲ့အရင်ဥစဉ်တော့သင်တတ်မစမီကြွေးကြော်လိုက်ကြရအောင်နော်အဘိဓမ္မာဆိုတာတန်ត្រာလမ်းညွှန်မှုတွေ့တယ်နော်ထိုင်ဝမ်ပြိဿရဲ့အတန်လေးကောင်းပါတယ်ဥစဉ်သိပါတယ်နော်ဟုတ်လားအတန်လေးကောင်းတယ်ဆိုအတန်လေးပါချေးပြီးတော့ဥစဉ်တော့ဆိုကြည့်ရအောင်နော်အဘိဓမ္မာလမ်းစာအုပ်ရဲ့မျက်နှာပုံမှာပါပါတယ်ကြိုးဖက်မှာနော်ကဲဥစဉ်တဲ့ကြွကြပြလေရောက်ကြံတဲ့အပန်းလင်းကကျင်ညာပြလေလို့ကြံတဲ့ပုံကိုယ်တွေလည်းပဲဟုတ်လားလေးလာရှင်တဲ့စန်တာလေးပို့ပေါက်လာအောင်နော်ဒီကကြွကြရအောင်ဆိုရအဘိဓမ္မာဆိုတာမန္တရာလမ်းညွှန်မှုလူတိုင်းလူတိုင်းတတ်သိသည်လောကလူရွာအများစုကကာမဂုဏ်တို့ဖြင့်ပျော်ကြသည်အဘိဓမ္မာဓမ္မဝတ်ဖြင့်ထိမ့်ကွက်ပေးမတော်လိမ့်မည်အဘိဓမ္မာနာလေသိမှတကယ်အစိတ်ပျော်ရမည်လောကလူရွာကပါကြီးမှာအဝိဇ္ဇာအမောင်တုလွန်နေသည်အဘိဓမ္မာညာရောက်ထွန်းပြောင်းတောက်မှာဝိဇ္ဇာအလင်းတိုင်းရောက်ရှိမည်အဘိဓမ္မာညာအခန်းရှိမှလောဆောင်ဗမြပြေကဲမည်အဘိဓမ္မာအရှိခန်းရှိမှအယူဝါဒတန်ရှင်းမည်သာသနာအရှိမျောကားတွေ့သောအဘိဓမ္မာသင်တန်းဖွင့်ကြသည်အဘိဓမ္မာတကိုလွမ်းကာမို့အဖို့တန်လာသည်ဧတာစေပါမိတာရူဘောလိုက်အာကဲဒီလောက်ဆိုရင်အဲ့ဒီလင်ကအတိတ်ပြပြောစရာမလိုဘူးဟုတ်လားဦးဇင်တော်ပြိဿဒီလောက်တော့သဘောပေါက်ပါတယ်ဒါကြောင့်ဒီမှာရွေရှက်တယ်မဆုံးသေးသောတန်ត្រာလန်းခေးကြီးကိုငါတို့ဘယ်လိုသွားရမှာလဲဆိုတာဒီအဘိဓမ္မာမြေဘုံကာရှာကိုကြည့်ပြီးမှဦးဇင်တော်သွားရမယ်နော်ကိုမရောက်ဘူးသောနေရာဌာနကိုဒီကနေ့ကားနဲ့အတိအထိသွားတဲ့နေရာမှာပါရီတိုက်ရအောင် GPS တက်ပြီးသွားကြရသလိုရှင်လင်အားလာစွာသောတန်ត្រာလမ်းခီကို၆လိုက်တဲ့နေရာမှာလည်းပဲလမ်းမကိုမရှောင်မိဖို့လမ်းကောင်းကိုရွေးချယ်ပြီးတော့ရှောက်တတ်ဖို့အတွက်ဒီကနေ့သင်တန်းကိုငါတို့တက်ရောက်နေရတယ်လို့နော်စာပေထဲကလာတဲ့အဘိဓမ္မာကိုသင်ယူနေတာမျိုးမဟုတ်ပေနဲ့ကိုယ်ပိုင်အဘိဓမ္မာကိုဗာလဲတန့်အောင်သင်ယူနေရတာပါလားလို့ဒီလိုပဲခံယူထားလိုက်ကိုယ်ပိုင်အဘိဓမ္မာစာအုပ်ကိုကျေပွန်းစာဖိုက်ထားတတ်ဖို့အရေးကြီးတယ်။ကိုယ်ပိုင်အဘိဓမ္မာစာအုပ်ကိုကျေပွန်းစာမဖိုက်ထားတတ်ဘူးဆိုလို့ရှိရင်အပြင်လောကမှာခိုးဆို့တိုက်ခိုက်မိတ်ကန်းနေတဲ့ပုံကိုယ်တွေကလူမိုက်လို့ထင်ကြတာ။ကိုယ်တိပင်လျင်လူမိုက်ဖြစ်နေတယ်မှန်ကိုမသိကြဘူးနော်။
အပြန်ပိုက်တာရန်သူကိုသိကြတယ်အစ္ဆဒရန်သူကိုတော့မမြင်နိုင်ဘူးအပြန်ပိုက်တာသူတော်ကောင်းတွေတရားသူများကြံ့ကြံ့တော့အာဒီပုဂ္ဂိုလ်ကသူတော်ကောင်းကြီးကိုကသူတော်ကောင်းလက်ခဏရှိမရှိကြတော့မစိတ်စိတ်ကြဘူးဒါကြောင့်အဘိဓမ္မာကိုသင်ယူတယ်ဆိုတဲ့နေရာမှာအပြန်ပိုက်တာတန်တာမှာရှိနေတဲ့အရာတွေကိုသိဖို့တဲ့ကိုတန်တာမှာရှိနေသောမကောင်းသောအစ္ဆဒတရားဆိုတဲ့မကောင်းသောဘာလဲအစ္ဆဒတရားကောင်းဒီနှစ်မျိုးကိုဖွေရှင်းသိဖို့အတွက်မိမိတို့ဒီဘာလဲအဘိဓမ္မာကိုသင်ယူနေရတယ်တော်တော်နဲ့စကလုံးကိုအကျဉ်းချုပ်ပြောရမယ်ဆိုလို့ရှိရင်ဖယားဆိုင်သောအရိယသူတော်ကောင်းတို့ရဲ့မြင်ကွက်မှာလူရုပ်လက္ခဏာပိသဖို့အတွက်အဘိဓမ္မာသင်တန်းကိုတက်နေရတယ်လူပိသဖို့ဆိုတာကကုသိုလ်နဲ့အကုသိုလ်ကိုဖွေရှင်းစိုက်ပြသိမြင်တတ်မှာပါလေလူမနေ့ကအဘိဓမ္မာမိတ်ဆက်တရားဥစဉ်မိနစ်60လောက်မနေ့ကဟောလိုက်တယ်နော်ဘဝတကူရရှိလာတယ်ကုသိုလ်ဆိုတာဘာမှမသိအကုသိုလ်ဆိုတာဘာမှမသိအကျိုးရှိတဲ့တရားဆိုတာဘာမှမသိအကျိုးမရှိတဲ့တရားဆိုတာဘာမှမသိအဲ့ဒီလိုမှမသိပဲနဲ့ဘဝရှင်နေကြတဲ့ပုံကိုတွေဟာဟုတ်လားစာဖို့သားဖို့အိပ်ဖို့ထိုင်ဖို့ဒီလောက်သာအသိရှိသည့်တို့ရံတရက်ဆန်နဲ့ဘာမှမထူဘူးတဲ့ဒီအဘိဓမ္မာအသိအရာရာမှာကိုယ့်ရဲ့ကာယကံလုံငန်းတဲ့ဝစီကံလုံငန်းတဲ့မနောကံလုံငန်းတဲ့ဟာအပြည့်ရှိတာနဲ့မရှိတာကိုခွေးချမ်းဆိုင်ပြသိမြင်တတ်ရမယ်အဲ့ဒီအသိဉာဏ်ပါမှဘုရားဆိုင်သောအရိယာသူတော်ကောင်းတို့ရဲ့မြင်ကွက်မှာလူရဲ့ရုပ်ကွန်လက္ခဏာပိသတဲ့ပုံကိုလို့ဆင်းရဲတဲ့အဲ့ဒီလိုမှမဟုတ်ဘူးဆိုရင်ဘာလဲလူသားဆင်းရဲတဲ့မှာဘုရားတို့ကအပြည့်ဝမတတ်မှတ်ဘူးဗုဒ္ဓဘာသာစကားလုံးနဲ့ပြောရမယ်ဆိုလို့ရှိရင်တရာဗုဒ္ဓဘာသာဆိုတာတစ်မျိုးပညာဗုဒ္ဓဘာသာဆိုတာတစ်မျိုးတရာပညာနှစ်မျိုးစုံပြည့်ဝတဲ့ဗုဒ္ဓဘာသာတယောက်ဖြစ်မှတရားဘာနာနဲ့ကျင့်သုံးပွားများအားထုတ်တဲ့အခါဇန်တရားမတ်တရားပုတ်တရားကိုရနိုင်တယ်ပညာဗုဒ္ဓဘာသာအစိုက်မှမရှိဘူးပုဂ္ဂိုလ်တယောက်ဒီပါလေတရားအားထုတ်တော့လည်းပဲတရားထုမရနိုင်ဘူးပတာဗုဒ္ဓဘာသာအစိုက်နဲ့တရားဘာနာကျင့်သုံးပွားများအားထုတ်ရတာရွှမ်းဘွယ်ထေကနေပြီးတော့ခုံနေတဲ့ပုဂ္ဂိုလ်နဲ့တူတယ်ပညာဗုဒ္ဓဘာသာအစိုက်ရောက်ပြီးမှတရားဘာအောင်ကျန်သူဘဝမျိုးအားထုတ်ရတာကြောက်ဖြာပေါ်မှာမတ်တရရပြီးတော့ခုံတာနဲ့တူပါတယ်အတိကအဘိဓမ္မာပညာရသင်ရခြင်းသည်တရားဘာအောင်ကျန်သူဘဝမျိုးအားထုတ်တဲ့နေရာမှာလည်းပဲတကယ့်ကိုပါလဲပညာဗုဒ္ဓဘာသာအဆင့်ရောက်ရှိမှပညာဗုဒ္ဓဘာသာဆက်ကမ္မတရဉာဏ်ပညာနဲ့ရှင်သောလူတန်းစားမျိုးဖြစ်မှာအဲ့ဒီကမ္မတရဉာဏ်ပညာအသိအမြဲတဝရလက်ကံရှိဖို့အတွက်ဘာလိုအပ်တယ်ဒီအဘိဓမ္မာပညာရသည်မရှိမဖြစ်သိကိုသိရမယ်ဒါကြောင့်ဒီကနေ့သင်ရတဲ့အဘိဓမ္မာသည်ဘာအဘိဓမ္မာလဲဆိုရင်ကိုယ်ပိုင်အဘိဓမ္မာစာအုပ်ကိုဖတ်ဖို့အတွက်ဖတ်တတ်ဖို့အတွက်သင်ယူနေရတယ်လို့ဒီလိုပဲအာရုံပြုလိုက်နော်ကိုယ်ပိုင်အဘိဓမ္မာစာအုပ်ကိုကြေပွန်းစွာဖတ်တတ်တဲ့ပုဂ္ဂိုလ်တယောက်သည်သာသနာပြုတဲ့နေရာမှာဘာလဲတကယ့်ကိုဖရာအလိုကြအစိုက်မှသက်ရှိသာသနာကိုရှင်သန်အောင်ပြုစွမ်းနိုင်တယ်ကိုယ်ပိုင်အဘိဓမ္မာစာအုပ်ကိုကြေပွန်းစွာမဖတ်တတ်တဲ့ပုဂ္ဂိုလ်တယောက်ကသာသနာပြုတဲ့နေရာမှာအများကလူဘိန်းတွေကတော့အထင်တစ်မျိုးစီချိန်ချင်တယ်မှာဖရာလိုကြသာသနာပြုတတ်တဲ့ပုဂ္ဂိုလ်တရားမဖြစ်နိုင်ဘူးအဘိဓမ္မာကိုလေ့လာထားတဲ့ပုဂ္ဂိုလ်မှသာသနာပြုတဲ့နေရာမှာဖရာလိုကြစိတ်မှန်သောသက်ရှိသာသနာကိုရှင်သန်အောင်ပြုလုပ်လို့ရတယ်အဲ့လိုမှအဘိဓမ္မာကိုမကြေပွန်သေးဘူးဆိုရင်နော်ဒီဖရာဇေဒီတဲ့ဆောက်ဒီဆောက်နေတာသိမ်းပေါင်းများစွာဆောက်နေမှသာသနာပြုပုဂ္ဂိုလ်လိုထင်ကောင်းထင်ကြမယ်နော်အခုသီတိဓမ္မတော်ကမင်းကြီးတိဆောက်ခဲ့တဲ့အိန္ဒိယနိုင်ငံနော်ဗုဒ္ဓဂယာဇေဒီတို့ဆိုင်းကြီးဇေဒီတို့ရှိတယ်။နောက်တကဟောဘက်သီဝနိုင်ငံမှာရှိနေတဲ့မဟာဇေဒီတို့ရှိတယ်။ဒီဇေဒီကြီးကိုတိဆောက်ခဲ့တာဒါသက်မေသာသနာပဲသက်ရှိသာသနာမဟုတ်ဘူး။ဒီကနေ့သရတရားရှိတဲ့ပုဂ္ဂိုလ်တွေကသွားရောက်ဖူးမြိုရင်တို့ကုသိုလ်မရဘူးလား။ရတယ်။သရတရားခေါင်းမရမရှိတဲ့ယရဏ၃ပါးရဲ့ဂုဏ်တ္တိကိုဘာမှမသိတဲ့လူတန်းစားတရားအဲ့ဒီနားမှာနေပေမဲ့ဘာမှတန်ဝေဇနီးရတဲ့တန်ဝေကညာနေဖြစ်เสียအကြောင်းမရှိဘူး။နောက်ဗုဒ္ဓဂယာနာမှာဒီလိုပဲယရဏ၃ပါးဘာမှမသိတဲ့လူတန်းစားတွေတပုံကြီးပဲ။သူတို့မှဘာလောဘဘာကဒေါသဘာကမောဟလို့မခွဲခြားနိုင်ဘူးအာလောဘနဲ့အာဒေါသအာမောဟဒီကုသိုလ်ဟိုက်အကြောင်းတရားစတာလေးဘာမှမသိလောဘဒေါသမောဟစတာလေးဘာမှမသိဘာကြောင့်လဲအဲ့ဒီဖယားစေဒီကြောင့်ကံတွေကအဆောက်အဦကဘာလဲသာသနိကအဆောက်အဦသာဖြစ်တယ်သာသနာအစိတ်မှမဟုတ်ဘူးနော်သာသနာပြုတယ်ဆိုတာကဘာကိုပြောတာလဲတရားတရားခေါင်းပါနေတဲ့ပုဂ္ဂိုလ်တရားတရားထက်တန်လာအောင်ကိုကျင့်သီလပြည့်စုံနေတဲ့ပုဂ္ဂိုလ်ကိုကျင့်သီလအားကောင်းလာအောင်ဓမ္မပုသူရာအားနေနေတဲ့ပုဂ္ဂိုလ်ဓမ္မပုသူရာရှိလာအောင်မေစရိယလွန်မောနေတဲ့ပုဂ္ဂိုလ်ကစာကဒါနကောင်းမှုကုသိုလ်ပြုလုပ်တတ်လာအောင်ကမ္မတရဉာဏ်ပညာအသိဝိပဿနာဉာဏ်ပညာအသိမရှိတဲ့ပုဂ္ဂိုလ်ကမ္မတရဉာဏ်ပညာအသိဝိပဿနာဉာဏ်ပညာအသိရှိလာအောင်ပွန်သင်ပြသပြုလုပ်ပေးနိုင်သောပုဂ္ဂိုလ်ကိုမှပါလေသာသနာပြုသူလို့ဘုရားရှင်ကဒီလိုသတ်မှတ်တယ်လူတွေကသာသနာဆိုရင်ဘာမှမသိတာကွာကြတယ်သာသနာမှာသာသတပုံနတပုံနဆိုတာယုပစ္စည်းကာရိယကလာတယ်ဟုတ်လားသာသနာဆိုတာကဆုံးမကြောင်းဘုရားစကားတို့ကိုပါဠိမှာပါလေသာသနာလို့ခေါ်တယ်။သာသရိအနုသာသရိဧတေနာတိသာသနာဧတေနဗုဒ္ဓဝဇ္ဇေနမြတ်စွာဘုရား၄၅ဝါကာလပတ်လုံးဟောကြားတော်မူအပ်သောသုတ်ပိဓမ္မာဝိနည်းဆိုတဲ့ပရိယတ်ဒီစကားဖြင့်သာသရိအနုသာသရိတရဝါတွေကိုဆုံးမတော်မူတဲ့ဣတိတ္တမထောသောတရဝါတွေကို
daga agudo daga kudo sadi pi, lesenga wakala balung semua ro mugedo segaro miapsi di itu aja, ada balik orang, padana pada wari ko makang dan lanjang ko matuapu, kang dan lanjang ko tuapu dua piasan lesenga wakala balung hujar ro mugedo semua tiar ko balik orang, padana, hari padana sore semua tiar ko, mesti si dia pegu tanya mah di semua tiar itu ya. ညွှန်ကြားပြတာတန်ကြားပေးနိုင်ရဲ့အဲ့ဒီဘုဂ်ကိုပါလေသာသနာပြုသူစိတ်ဒါကြောင့်ဒီပရိသတ်တွေဓမ္မသင်္ကန်းတက်ပြီးတဲ့နောက်မှာဒါကမကောင်းတဲ့အကုသိုလ်ဒုစရိုက်တွေဒါကကောင်းတဲ့ဒုစရိုက်တွေစသည်ဖြင့်ကိုယ်ကိုယ်တိုင်ရှောင်ရမိလမ်းကြောင်းနဲ့ဟုတ်လားကျင့်ကြံကြိုးကပွားများမိလမ်းကြောင်းကိုကိုယ်တိုင်သိပြီးတဲ့နောက်မှာခွန်ကြီးရရင်လည်းပင်လယ်ဘုရားတရားဟောမှာမဟုတ်ဘူးကိုယ်လ
ီးဒီအတိုင်းတည်ပြီးတော့လှူဒန်းလဲရတဲ့ကုသိုလ်ထက်တရားတတ္တသီလသုတ္တဇာကပညာဆိုတဲ့ဒီတရား၅မျိုးခေါင်းပါနေတဲ့ပုဂ္ဂိုလ်အဲ့ဒီတရား၅မျိုးခေါင်းနဲ့ပတ်သက်ပြီးတော့ထက်သန်လာအောင်သင်ကြားပြသတဲ့ပုဂ္ဂိုလ်ကတကယ်သာသနာပြုပုဂ္ဂိုလ်အစစ်နော်အဲ့ဒီလိုသင်ကြားပြသနေတဲ့ပုဂ္ဂိုလ်တွေကဒီကနေ့သာသနာပြုဆိုင်ဘက်ကိုမတတ်တော့လဲပဲသာသနာပြုပုဂ္ဂိုလ်အစစ်သာသနာပြုဆိုင်ဘက်ကိုတတ်နေတော့လဲပဲပရာသီလသုတ္တဇာပညာဆိုတဲ့ဒီတရား၅မျိုးခေါင်းပါနေတဲ့ပုဂ္ဂိုလ်ကိုထက်မှန်လာမပြုတ်လို့ပေးတဲ့ပုဂ္ဂိုလ်ကဒါသက်မေသာသနာပြုတာပဲရှိတယ်နော်သက်ရှိသာသနာပြုမှသားလျင်တကယ်သာသနာပြုအစိတ်ပုဂ္ဂိုလ်ဖြစ်တယ်ဆိုတာကိုအားလုံးခရဆိုင်တော်အရိယာသူတော်ကောင်းတွေလက်ခံကြတယ်ကြတယ်ဒါကြောင့်ဦးဇင်းတို့ထိုင်ဝမ်ကပရိသတ်တွေအခုလိုလက်တွေ့အသုံးချအဘိဓမ္မာမိတ်ဆက်သင်္นานကိုတက်ပြီးတဲ့နောက်မှာလေကိုကိုတိုင်စိတ်မှန်သောသက်ရှိသာသနာပြုပုဂ္ဂိုလ်ပုံမျိုးဖြစ်အောင်ကျိုးစားအားထုတ်နိုင်ကြပါစေ။ကိုတိပင်နဲ့ကမ္မတရဉာဏ်ပညာအသိနဲ့ရှင်သောပညာဗုဒ္ဓဘာသာအဆင့်ရောက်အောင်လည်းမပြီးသေးဘူး။ပါသနာပြုပုဂ္ဂိုလ်အစိုက်ဖြစ်အောင်လည်းပဲကိုကပါလေကျိုးစားရမယ်။ကိုတန်တန်းမှကိုကရေကူးမတတ်ပင်နဲ့ရေနိုင်တဲ့ပုဂ္ဂိုလ်သွားကေဖို့ဆိုတာမဖြစ်နိုင်ဘူး။နော်။အဲ့ဒီလိုပဲကိုကသံသရာလမ်းညွှန်ပညာကိုကြာကြာနာနာနားလည်ထားမှသူများကိုလည်းပဲနာမနဲ့မှားနေတယ်ဆိုတဲ့အကြောင်းကိုတကယ်ကိုဖယောင်းဟောတရားနဲ့ညွှန်ကြားပြသနိုင်နိုင်မယ်။ဒါကြောင့်အားလုံးပရိသတ်များကိုယ်ကိုယ်တိုင်ကိုယ်ပိုင်အဘိဓမ္မာစာအုပ်ကိုဖတ်တတ်ရုံမကသေးဘူးတကယ့်ကိုဘုရားအလိုကြသာသနာပြုပုဂ္ဂိုလ်စည်းရဲထဲမှာပါဝင်အောင်လည်းပဲကြိုးစားနိုင်သောပုဂ္ဂိုလ်သူဖြစ်ဖို့ဆိုတဲ့ရွေချက်ပြန့်ဒီကနေ့သံသရာလမ်းညွှန်ပညာခေါ်တဲ့အဘိဓမ္မာလက်တွေ့အသုံးချမိတ်ဆက်နော်လက်တွေ့အသုံးချအဘိဓမ္မာမိတ်ဆက်သင်္นานကိုဒါဖွင့်လိုက်ကြတော့မယ်ကိုင်ဒီလောက်ဆိုရင်နေတိုင်းကြောင်းထားတာဒီလောက်ဆိုတို့ကြာသွားပြီနော်နိုင်ကဘာမှမကြာသေးဘူးဥပမာမိနေနဲ့စကြိုးသွားပြီကိုင်အောက်ကိုဆက်တော့မယ်ကိုင်အားလုံးပြိဿဥဇင်းတော်ပြိတ္တဖတ်ကြစမ်းပါမြတ်စွာဘုရားဟောကြားပြညာနော်ဖြည့်ဖြည့်အတိုင်းကြီးလူဖတ်ပြပါမြတ်စွာဘုရားအစပါတကစားတပိုက်စီတပိုက်စီဖတ်သွားဥစဉ်ကအဲ့ဒီအပေါ်မှာရှင်းသွားမယ်နော်ပရမရသော်ဗျာဟောကြားပညာတရားတော်မြတ်ဒီအကျဉ်းအပြင်ဓမ္မဝိနည်းနှမျိုးပဲရှိတယ်တဲ့အဲ့ဒီထဲမှာယန္တုံမြတ်အတွက်ပညာခေသောဝိနည်းပိဋကမှာဝိနည်းဖြစ်ပြီးတော့ပုတ်ပြီးဓမ္မတရားအလုံးကဓမ္မဖြစ်သည်ဒါကိုဗာအရှိခံပြီးတော့ရေးထားတာလဲဆိုဖယားရှင်ကပြိဋ္ဌိဘံစံတော်မူခါနီရှင်အာနန္ဒအနိဒမှာငိုကြွေးနေတော့ရှင်အာနန္ဒကနောက်ဆုံးမှာတမ်းပြုခဲ့တယ်အာနန္ဒမင်းငိုကြွေးနေလို့ကငါဖျားပြိဋိဘံမဆိုင်ပင်နဲ့ဆက်လက်တည်ရှိမှာလားငိုကြွေးနေလို့မင်းမှာဘာမှအကျိုးမရှိဘူးမင်းမှာရွေးစရာကတလန်းနေပဲရှိတယ်ဆိုပြီးတော့နောက်ဆုံးမှာတမ်းပြုခဲ့တဲ့နေရာမှာဖျားပဲလို့မှာခဲ့တာယောဝအာနန္ဒမယာဓမ္မောစဝိညောစဒေတိတောပညာတောပောဝမမေစေနပတ္ထာဒီစကလုံးကိုအရှိခံထားတယ်ပြိဿအယုံစိတ်ပြီးတော့ဒီပါဠိနဲ့တွေးပြီးတော့ဥစဉ်ရှင်းပြမယ်အာနန္ဒငါဖျားနဲ့ခါစားလိမ္မာညီဘောအာနန္ဒမယားငါဖျားသည်ပင်စတာလီတဝတ္တာနိ59ဝ59နိုင်တို့ကာလပတ်လုံးယောဓမ္မောစ
မိသည့်ပုဂ္ဂိုလ်မဆိုလိမ့်နာကြံ့ကြံ့ကြိုးကအထောက်ရမည်သုတ်အဘိဓမ္မာဆိုတဲ့ဓမ္မကိုလည်းပဲတေတိတော်လေးစင်းကောဝါကာလပတ်လုံးမရေမနောငါဖျက်ဟောကြားခဲ့ပြီယောဝိနယောစသာသနာဝန္ထရှင်ယန်းတို့ကြံ့ကြံ့ကြိုးကိုအထောက်ရမည်290ခွန်းနှသွေးသောအကျင့်အပြည့်သိက္ခာပုအကျင့်အပြည့်ကရေ6000ကျော်ပါသောဝိနည်းဆိုတဲ့ဝိနည်းပိဋကဥပဒေမြတ်ကိုလည်းပဲပညာတော်ကောင်းစွာမသိပညာတော်မူဖက်လည်းပြီအာနန္ဒငါပြားနေခါစားနေမှညီဘောအာနန္ဒပင်စတာလီသာဝတ္တန်နေလေးစင်ငါဝါတော်ကာလပတ်လုံးဒေသိတကောင်းစားမသိဟောကြားအပ်သောပညာတံကောင်းစားမသိပညာအပ်သောသောဓမ္မဝိနည်းထိုဓမ္မဝိနည်းဆိုတဲ့အဆုံးမတရားတော်သည်မမေစေနာငါဖျားပြိုင်နေပါဝင်ဆိုင်ရှုံညီပုံစံသိမ့်တော်မူပြီးတဲ့သာသနာ5000ကျော်ခီးမှပြင်ဟောဒူမာကံပင်တို့ရဲ့တိုက်တာဆရာဖျားသည်ဘဝတတိအထင်ရှားတည်ရှိပေလိမ့်မည်လွန်ခဲ့သောနှစ်ပေါင်း250063နိုင်ခန်းကပြိဋိဘဝင်ဆိုင်ရှုံညီပုံစံသုံးတော်မူခါသည်နိုင်ဝဲအလိုကလေးမှာမြတ်စွာဘုရားဒီစကားလုံးကိုမိတဲ့တယ်အာနန္ဒာမဲငိုကျွေးစရာမလိုဘူးမဲမှာကျွေးစရာတလန်းပဲရှိတယ်ငါဘုရားကိုတကယ်ချိန်မြန်လို့ရင်ငါဘုရားကိုပြိဋိဘမဆန်းစေချင်ဘူးဆိုရင်ကျွေးစရာမဲတို့ပြိဋ္ဌတွေမှာတလန်းတွေပဲရှိတယ်တဲ့ဘာဖြစ်လို့လဲစင်ကောကာလပတ်လုံးငါဘုရားဟောခဲ့တဲ့ဓမ္မဝိနည်းနှစ်မျိုးရှိတယ်ဓမ္မစတာသုံးတဲ့အပိဓမ္မကိုပြောတာဝိနည်းစကားဝိနည်းကယဉ်ယဟန်တို့ဥပဒေအဲ့ဒီဓမ္မဝိနည်းဆိုတဲ့ပရိယတ်ဒီအဆုံးမတရားတော့ငါဖခင်တခုမကြံဟောခဲ့ပြီတဲ့အဲ့ဒီအဆုံးမအတိုင်းသာလျင်မဲတော့မပြောက်မပြက်ရအောင်တကယ်ပန်ယူသူပို့ရှာသူရှိမြောက်သူရှိနေသေးရောကာလပတ်လုံးငါဖခင်သတ်ပင်ယူပရိနိဗ္ဗာန်ဆိုင်တော်မူသေးဘူးဒီဓမ္မဝိနည်းအဆုံးမအတိုင်းသာလျင်လိမ့်နာကြံ့ကြံ့ကြိုးကိုအားထုတ်ကြတဲ့ပုဂ္ဂိုလ်အတွက်ငါဖခင်ကိုတည့်ရဖူးတွေ့ရသောပုဂ္ဂိုလ်တို့ကဲ့သို့ယသန့်ယထိတ်သောကောင်းကျိုးတရားမှန်သမျှကိုဧကံမုတ်ရှာရမှာဖြစ်တယ်ဒါကြောင့်အာနန္ဒာမဲငိုကျွေးနေုံနဲ့မပြီးသေးဘူးဒီဓမ္မဝိနည်းရဲ့ဣတိကသုံးဖို့ဆိုတဲ့အဆုံးမဟာမင်းရဲ့ပိုက်ထဲမှာအကောင်လုံးတလုံးမကြာရှိနေတယ်။ဒါတွေကိုမျိုးဆက်တိုက်တယ်။မွေးပြီးတော့ကလာပေါ်ရှာတင်ကြပြီးနေလိုက်ပါ။လူတကာတကာမတွေတိုင်းမှာလည်းပဲအရွယ်လေးကောင်းမယ်၊ကျန်းမာရေးလေးကောင်းမယ်၊လေလာတင်ကြရှင်တဲ့ပါရမီဓာတ်ခံရှိတဲ့ပုံကိုမျိုးပေါ်ပေါက်လာရင်လည်းပဲအဲ့ဒီပုံကိုတွေကိုဓမ္မဝိညာဉ်ကိုတင်ကြပြီးတော့သာနေလိုက်ပါ။ဘယ်အချိန်မှမှာခဲ့တော့ဖယားရှင်ပြိဋိဘံစံတော်မူခါနေ့အချိန်ပိုင်းကလေးမှာနောက်ဆုံးမှာတန်းပြုခဲ့တယ်။ဒါကြောင့်ဒီကနေ့ဥဇင်တော်ဓမ္မပရိသတ်တွေဒီကနေ့လက်တွေ့အသုံးချအပိဓမ္မာမိတ်ဆက်သင်တန်းကိုတက်ရောက်နေရခြင်းဟာမြတ်စွာဘုရားရှင်အာနန္ဒာကိုနောက်ဆုံးမိမာခဲ့တဲ့အာနန္ဒာမင်းတို့မှာငါဘုရားကိုတကယ်ချိန်မြန်တွင်ရွေးစရာတလန့်ပဲရှိတယ်ဆိုတာဗလန်းစံကိုပြောတာတော့ဒီတရားတော်တွေကိုမပြောင်းမပြင်းကိုယ်တိုင်လည်းသိအောင်ကြိုးစားရမယ်သူများတွေကိုလည်းတစင်ဖောက်သိချပြီးတော့ဟောပြနိုင်အောင်သင်ယူရမယ်ဒီလမ်းကြောင်းဒီပန်လျင်တကယ်သာသနာပြုလမ်းကြောင်းအစိမ့်မှန်ဖြစ်တယ်ဆိုတဲ့အကြောင်းကိုသူကမိမာခဲ့တော့ရှင်အာနန္ဒာကိုမိမာခဲ့တယ်တိတိကြကြပြောရမယ်ဆိုရင်ဒီနေ့နေုံလာဆန်ဆစ်နှစ်ရက်ဆိုတော့ဘုရားပြိဋိမာစံတော်မူသွားတာနှိပ်ပေါင်း2600နှစ်နှိပ်ပြည့်ပြီးတော့ဒီဘက်ကော20နှစ်9ရက်ရှိနေပြီလပြည့်နေဆိုရင်တလတဲ့နေပြည့်တော့မယ်နော်အဲ့ဒီအချိန်တုန်းကမြတ်စွာဘုရားဒီမှာတန်းကိုပြုခဲ့တဲ့နေမှာဓမ္မဝိနည်းကိုအမတန်မှအရေးကြီးတယ်အဲ့ဒီဓမ္မဝိနည်းဆိုတဲ့နေရာမှာဝိနည်းဆိုတဲ့စကလုံးသည်ဥဇင်တော်လူသားတွေနဲ့မဆိုင်ဘူး။ဘာနဲ့ဆိုင်တော့သာသနာဝန်ထမ်းရှင်ရန်တွေအတွက်220ခွန်းသွေးအကျင့်အပြန့်အကျေအပြန့်ဆိုရင်ကတဲ့ပေါင်းများစွာပေါ့နော်။ကတဲ6000ကျော်အတိုင်းတာပမာဏရှိသောဝိနည်းပိဋကသိက္ခာပုဒ်တွေဒါတွေကရဟန်းတော်တွေနဲ့ဆိုင်။အဲ့ဒီဝိနည်းပိဋကမှာတပါးကျန်တဲ့သုတ်နဲ့အဘိဓမ္မာကိုတော့ပါဠိပြန်မှာဓမ္မလို့ခေါ်တယ်။အဲ့ဒီထဲမှာဓမ္မထဲမှာနှစ်ပိုင်းခွဲလို့ရှိရင်အဘိဓမ္မာသည်ဓမ္မလည်းအမိရတယ်အဘိဓမ္မာလည်းမိရတယ်။ဓမ္မလို့ဆိုရင်ပုတ်ရောအဘိဓမ္မာရောနှစ်မျိုးဆိုင်တယ်။အဘိဓမ္မာဆိုတဲ့စကားလုံးနဲ့သုံးရင်ပုတ်တန်နဲ့မဆိုင်တော့ဘူး။ဘာနဲ့သာဆိုင်နော်။အဘိဓမ္မာနဲ့ဆိုင်တယ်။ဒါကအောက်မှာရေးထားပါတယ်။ဓမ္မဆိုရင်တာမန်ဟောတဲ့ပုတ်တန်တရားတွေအဘိဓမ္မာလို့ဟောတယ်။အဲ့ဒီပုတ်တန်တွေထဲပါလဲ။အမတန်ထူးကြီးတဲ့သာလွန်တဲ့တရားလို့အဓိပ္ပာယ်ရတယ်။ပုတ်တန်ပိဋကကိုမြတ်စွာဘုရားဟောခဲ့တာ။ရှင်အာနန္ဒာကပထမသင်္ဃာနာတင်တုန်းကပုတ်တန်ပေါင်းအလုံး10,900ကျော်လောက်ပထမသင်္ဃာနာတင်တုန်းကနိကေအုပ်စုခွဲခဲ့တယ်။ဒီကနိကေမှာ34သုတ်ပါတယ်မက်ဆီမာနိကေမှာ152သုတ်ပါတယ်သုတ်တန်အလေလိုက်ပြီးမှအင်္ဂုတ္တရနိကေမှာသုတ်တန်ပေါင်း8000နဲ့အဲအဲတန်ယုတ်တာနိကေမှာသုတ်တန်ပေါင်း8900ကျော်အင်္ဂုတ္တရနိကေမှာသုတ်တန်ပေါင်း9000ကျော်ရှေ့နိကေလေးခုဟာသုတ်တန်ပေါင်း18000ကျော်ခௌတကနိကေကျန်းစာထဲမှာပါရင်အလုံးစုစုပေါင်း19000ကျော်မြတ်စွာဘုရားလက်စင်ငါဝါကာလပတ်လုံးအော်ဒီဒီနေရာဒေသအတိတိမှာဟောကြားခဲ့တဲ့သုတ်တန်ပေါင်းဟာဘာလုံးပါလဲ19,900ကျော်ရှိတယ်အဲ့ဒီတရားတွေကဒီမှာဓမ္မလို့ခေါ်တာအဲ့တော့သုတ်တန်ခေါ်တာတနေ့တသုတ်ဟောမယ်ဆိုရင်ဓမ္မစကားပွားနာသုတ်တန်လေးတရားထင်းနဲ့မပြီးဘူးနော်အဲ့ဒီလိုဟောမယ်ဆိုအများကြီးလေ့လာစရာကြံသေးတယ်တော့တချို့သောသုတ်တန်တွေကအဘိဓမ္မာမျက်စိအဘိဓမ္မာမှန်ပြောင်းထိုးပြီးတော့မကြည့်ဘူးဆိုရင်ဘယ်လိုမှမသိနိုင်ဘူးဥပမာဆိုကြပါစို့သုတ်တန်မှာဘုရားရှင်ကဟောတာ
သဗ္ဗဘာဝသအကရဏမကောင်းမှုမှန်သမျှမလုံနဲ့နှစ်ကုသလသာဥပသံပရာကုသိုလ်မှန်သမျှကြိုးစားအားထုတ်ပြုလို့ရမယ်သုံးပါစင်တာပရိယောဒပရာမိမိစိတ်ကိုဖြူစံအောင်ထားတတ်ရမယ်ဒီသုံးချက်ပြည့်စုံလို့ရှိရင်အလုံးဖယားရှင်အဆုံးမအတိုင်းနေထိုင်တဲ့ပုဂ္ဂိုလ်လို့တာမန်အားဖြင့်ကိုယ့်ကိုယ်ကိုသိတယ်လို့ပဲဒါပေမဲ့မကောင်းမှုမှန်သမျှချောင်းကျင်ပြီးနေရမယ်ဆိုတဲ့နေရာမှာမကောင်းမှုဆိုတာဘာလဲအကုသိုလ်စိတ်စိတ်နှစ်ပါးကိုမသိရင်ချောင်းကျင်လို့ရပါမလားအကုသိုလ်စိတ်တိုင်းစိတ်လေးပါးမှမသိဘူးဆိုရင်မကောင်းမှုဘယ်လိုချောင်းမှမသိပါမလားမသိနိုင်ဘူးကုသလသာဥပါဒမနာကုသိုလ်မှန်သမျှကြိုးစားပွားများအားထုတ်ရမယ်ဆိုရင်မကုသိုလ်စိတ်၈ပါးမှမသိတဲ့ပုဂ္ဂိုလ်တယောက်ကိုယ်တန်တာမှာဘာကုသိုလ်စိတ်ဖြစ်နေမှလည်းမသိဘူးအဘကရူပကုသိုလ်အရူပကုသိုလ်ဆိုပိုဝဲမဲ့ကုသိုလ်ဆိုပိုတာအနတ်မနန်သေးဘူးနားဒါကြောင့်သဗ္ဗဘာဝသာအကရဏမကောင်းမှုမှန်သမျှမလုံနဲ့ဆိုဟာကပဲအကုသိုလ်စိတ်၁၂ပါးနဲ့ဒီဘက်ကသူနဲ့ရှင်ပဲ၁၀တိုင်း၂၈ပါးကိုသိကိုသိထားရမယ်ကိုယ်တန်တယ်မှာဘာစိတ်ဖြစ်နေမလဲကုသလသာဥပါဒနာကုသိုလ်မှန်သမျှအမြဲတမ်းတိုးပွန်အားထုတ်ရမယ်ဆိုရင်အဘကဇန်ကုသိုလ်တို့မဲ့ကုသိုလ်တို့ကိုအသာထားကာမောစရမာကုသိုလ်၈ပါးနဲ့၁၀တိုင်း၃၈ပါးကိုတော့သိကိုသိရမယ်နော်ဒါမှကုသလသာဥပါဒနာဆိုဘာမှသိမယ်ပါစိတာပရိယောဒါပနာမိမိစိတ်ကိုဖြူစင်အောင်ထားဖို့ဆိုတာအမြဲထာဝရပုံညာကရိယာ၄ပါးနဲ့ချိန်သောကုသိုလ်စိတ်တွေမွေးမြူဖို့ဖြစ်နေရင်မာကုသိုလ်စိတ်၈ပါးရူပကုသိုလ်စိတ်၅ပါးသတ္တနဲ့အရူပကုသိုလ်၄ပါးဒီတဲ့တိုင်းနဲ့မဲကုသိုလ်၄ပါးဒီစိတ်တမျိုးမျိုးဖြစ်နေမှသစိတာပရိယောဒါပနာဖြစ်မေဒါတွေကိုအပိဓမ္မအတိမရှိပေနဲ့ဘယ်လိုမှသဘောပေါက်ပေါက်နိုင်ဘူးဒါကြောင့်သုတ်တန်ကိုလေ့လာတဲ့အခါမှာလည်းအပိဓမ္မလက်နေတံပြီးတစ်ခုပါမှအဲ့ဒီအမှောင်ခွန့်ကိုပါလဲခွင်းပြီးတော့ကိုယ်ကသွားလို့ရမှာမဟုတ်ဆိုရင်စန်းတဝါဝါနဲ့သွားနေရအောင်ပဲเนาะအဲ့ဒီလိုအပိဓမ္မာမှန်ပြောင်းနေတစ်ခုတက်ဆန်နိုင်အောင်ကိုယ်ကဒီပညာကိုသင်ရသင်ယူရတယ်လို့သာအောက်မေ့ပေးတော့အဲ့ဒီလိုဆိုရင်ဓမ္မနဲ့အပိဓမ္မာမှာဓမ္မဆိုတဲ့စကလုံးမှာပုတ်တံပိဋကကိုယူထားတဲ့အပိဓမ္မာဆိုတဲ့စကလုံးမှာအပိဓမ္မာခွန်ကြမ်းနဲ့ဆိုင်တဲ့တရားပတဝါရီနဲ့ပတ်သက်ပြီးတော့ပုတ်တံပိဋကတွေမှာဖယားဟောသွားတယ်လိတ်လျောညင်ထွေဖြစ်အောင်ပါမန်တရားတွေကိုဟောသွားတယ်ပုတ်တန်ဒေသနာနဲ့ပိဋကတ်တို့ကိုဟောတဲ့နေရာမှာဒီပုဂ္ဂိုလ်တယောက်အတွက်ဟောတဲ့တရားတွေနောက်ပုဂ္ဂိုလ်အတယောက်အတွက်အဆင်ပြေရှင်းမှပြေမယ်မတူဘူးတယောက်နဲ့တယောက်ဝါသနာစရိတ်ချက်မတူဘူးဥပမာလေသမဘဝမှာမြောင်များစွာဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တယောက်ကိုမြတ်စွာဘုရားကအတိတ်ကိုလှန့်ကြည့်ဒီသူကလေသမဘဝမှာပါသည်အတွက်ကြောင့်သူ့ကိုတရားဟောရင်ဟာလားလေကံနဲ့ဥပမာနဲ့ဟောမှသူသိစ္စာတရားကိုသိမယ်ရွှေပတိန်တွေဘဝမှာမြောင်များစွာကျင်နေလာတဲ့ပုဂ္ဂိုလ်တယောက်အတိတ်ကိုဘုရားကလှန့်ကြည့်လိုက်တဲ့အခါမှာပါနဲ့ဟောရမှာလေရွှေပတိန်ဥပမာပြပြီးတော့ဟောရမယ်အဲ့ဒီလိုပေါ့နော်တယောက်နဲ့တရားပုဂ္ဂလိဇာတရားအလျောစွာမတူညီသည့်အတွက်ကြောင့်မြတ်စွာဘုရားထိုးထိုးဒေသတွေမှာဟောကြားခဲ့တာကတော့ဗါလဲပုဂ္ဂိုလ်အလျောစွာဟောသည့်အတွက်ကြောင့်သူကဘာလဲခေါ်တော့သုတ်တန်တဓမ္မပါမန်အဖြစ်ဟောထားတဲ့တရားအဘိဓမ္မာကြတဲ့ခါမှာတော့အဲ့လိုမဟုတ်ဘူးပုဂ္ဂိုလ်အကျိတ်ကိုအလိုမလိုက်ပင်နဲ့နော်ပုဂ္ဂလဒိဋ္ဌံမဖဲပင်နဲ့ငါသူတို့ယောက်ျားမိမဆိုတဲ့စကားလုံးနဲ့လုံးဝမပါပဲဓမ္မဒိဋ္ဌံတက်တက်သဘောမျိုးနဲ့ဟာလားပဘာဝဓမ္မထေးမှာဖြစ်တဲ့ထူကေတဲ့တရားတွေကိုမြတ်စွာဘုရားကတိမှန်ရွေးချယ်ပြီးတော့ဟောကြားတဲ့တရားကိုအဘိဓမ္မာဒေသနာလို့ခေါ်တယ်။ဒါကြောင့်အဘိဓမ္မာဒေသနာသည်ဘယ်လောက်ထိနဲ့နဲ့သိမ်မွေ့တယ်ဆိုတော့အောက်မှာအကျဉ်းတစ်ခုစီတစ်ခုစီပါလာမယ်။လူနာပြန်မှာတတ္တဝါတို့ပန္နာမှာဖြစ်ပေါ်နေတဲ့တရားတွေမြောင်းမြောင်းစွာရှိတဲ့အထက်ကဒါကိုလောဘလို့ခေါ်တယ်၊ဒါကိုဒေါသလို့ခေါ်တယ်၊ဒါကိုအလိုဘ၊ဒါကိုအရိုသလို့ခေါ်တယ်စသည်ဖြင့်ခွေးရှံစိတ်ပြအသေးစိတ်ဟောကြားတာကတုတ်တံမှာမပါဘူး။ဒီထဲမှာပါတော့အဘိဓမ္မာထဲမှာပါတယ်။နောက်ဆုံးရှင်းရှင်းပြောရမယ်။အရှင်ရှိသမျှ24နှစ်ကာလအတွင်းမှာဘယ်အချိန်မှငါလူမိတ်လက္ခဏာကိန်းအောင်နေတယ်ဘယ်အချိန်မှလူသူတော်ကောင်းလက္ခဏာကိန်းအောင်နေတယ်ဆိုတာခွေးချမ်းစိတ်ပြသိပြန်ပေါ့သုတ္တမမပါဘူးဘယ်နာနဲ့ခွေးရမှာတော့အဘိဓမ္မာမှန်ပေါ်မှာကြည့်မှကိုယ်ကရုံလုံးပေါ်လာမယ်နော်ကဲအဲ့ဒီရုံလုံးပေါ်ဖို့အတွက်ဦးဇင်းတော်အောက်ကိုဆက်ရအောင်ဆက်ဖတ်ပြပါမှာပဲဖြတ်ထားအောင်တပိတ်စီရှင်းပါမယ်ထက်ကဖတ်လိုက်တာကပရမတ္ထတရား၄ပါးလို့ခေါ်ထားတယ်နော်အဲ့ဒီပရမတ္ထဆိုတဲ့စကားလုံးကိုအလွန်နဲ့နေသိမွေးလှသောဗိဓမ္မာဒေသနာတို့အနတ်တို့သည်မဖောက်မပြန်မှန်ကန်တိမှတ်မြတ်သောပရမတ္ထအဖြစ်
စေယစေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်၄ပါးတည်တဲ့မှာအဘိဓမ္မထာနဲ့ပရမိတ်ထာမတူဘူးအဘိဓမ္မထာလို့ဆိုရင်အဘိဓမ္မထာမှာပုဂ္ဂလပညာကိုလည်းဘုရားရှင်ကဟောရသည်အတွက်ကြောင့်စေစေတသိက်ရုပ်နိဗ္ဗာန်သာမကဘူးပါပါလာတော့ပညာလေးပါလာတယ်ပရမိတ်ထဆိုတဲ့စကလုံးနဲ့သုံးရပြဉ္ညာမပါတော့ပါလေစိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့ဒီလေးမျိုးပဲဆိုင်တယ်။ဘာကြောင့်ပရမိတ်လို့ခေါ်ရတာလဲဆိုလို့ရှိရင်မဖောက်မပြန်မှန်ကန်တင့်မှတ်တဲ့သဘောရှိသည့်အတွက်ကြောင့်သူကဘာလဲခေါ်တော့ပရမိတ်ထလို့သူကဒီတိုင်းခေါ်တယ်နော်အဲ့ဒီပရမိတ်မျိုးစားကိုစိတ်ပရမိတ်စေတသိက်ပရမိတ်ရုပ်ပရမိတ်နိဗ္ဗာန်ပရမိတ်ဆိုပြီးတော့ပရမိတ်၄ပါးမာတိကဆိုင်ထားရမယ်အဲ့ဒီတဲ့ကစိတ်ပရမတ်စတာဘာကိုပြောတာစေတသိက်ပရမတ်စတာဘာကိုပြောတာယုတ်ပရမတ်စတာဘာကိုပြောတာနိဗ္ဗာန်ပရမတ်စတာဘာကိုပြောတာဒါတွေကိုအသေးစိတ်တစ်ခုစီတစ်ခုစီအခြေအပြင်းတစ်ဖြည်းဖြည်းအခြေရှိပြရှင်းလို့အောက်ကပရမတ်တရား၄ပါးဤသဘောလက္ခဏာဆိုပြီးတော့ပါလာတယ်အဲ့ဒီတဲ့မှာစိတ်နဲ့ပတ်သက်ပြီးတော့နားလားစိတ်တံဝိဇာဏနာလက္ခဏာဟုတ်လားဝိဇာဏနာလက္ခဏာဆိုတာအာယံကိုသိတတ်တဲ့သဘောတရားမှန်သမျှတွေကိုစိတ်အခုပါဠိဖတ်တဲ့အထင်မှာအာယံကိုသိတတ်သောသဘောတရားလို့ခေါ်တယ်ပါဠိလိုဆိုအာရမဏစိတ္တိတ္တိစိတ်တံအောက်မှာပါဠိပါတယ်အာရမဏဖြစ်ပေါ်လာသောအာယံမှန်သမျှကိုစိတ္တိကျန်စေတတ်သိတတ်ဤဒီတော့ကြောင့်စိတ်တံစိတ်တမိစိတ်တံစိတ်တမိကဲအဲ့ဒီအာရမဏဝိဇာဏာတိနော်စိတ်တံအာစောင်းတော့နည်းနည်းကိုယ်နေတယ်ခင်ရပါတယ်ဇန်ဒီပစောင်းနေပြီပို့ရှာသွားပါမယ်ကဲအာယုံကိုတိတတ်သောသဘောတရားကိုဘာလို့ခေါ်တော့စိတ်လို့ခေါ်တယ်အာယုံဆိုတာကပြန်ဥစဉ်တော့ပြိတ္တတည်းနော်ကြိုတင်အဘိဓမ္မာစောင်းကိုကြည့်ပြီးတော့ပြောရရင်စာနဲ့ဆိုနည်းနည်းစိတ်နေပါခန္ဓာမိမိတန်တန်မှာရှိနေသောအဘိဓမ္မာကိုသင်ယူမှာဖြစ်တဲ့အတွက်ကြောင့်ကြိုတင်ခန္ဓာနဲ့အရင်ကြိုတင်ပိုက်ထားလိုက်ရအောင်သူ့ရဲ့ခန္ဓာကိုယ်မှာဒွါရဘယ်နှပါရှိတော့6ပါရှိတယ်ဒွါရ6ပါရှိတယ်လို့ထင်လာပြီအာယုံအားလည်းဘယ်နှမျိုးတော့6မျိုးရှိတယ်ဟုတ်လားလူရဲ့ခန္ဓာကိုယ်မှာဒွါရ6ပါသာမျက်စိနာနာနေရာကိုစိတ်ဟုတ်လားမျက်စိကိုပါဠိမှာပါလဲစကုနာကိုသောတနှာခေါင်းကိုကာနရှာကဇင်ဝကိုကကာယစိတ်ကိုမနပါဠိလိုဆိုရင်စကုသောတကာနဇင်ဝကာယမနမြန်မာလို့ဆိုရင်မျက်စိနာနာရှာကိုစိတ်ဒီလောက်တော့သိတာပေါ်ရေးကြည့်တယ်ကိုယ်ပိုင်ပြီးဓမ္မအနေနဲ့သင်ပါဘို့ဟုတ်လားဒီစာထဲမှာလည်းဒါပဲပါလာမှာဒီစာထဲမှာပါတာကိုယ့်ရဲ့ခန္ဓာကိုယ်နဲ့ကပ်ပြီးတော့မှတ်ယူသွားမယ်မျက်စိဆိုတာကပဲမြင်လာတာပါလေအစင်အာယုံပဲဟုတ်လားအစင်အာယုံဒါကဘုန်းကြီးဒါကအမိသမီးမဒါကယောက်ျားဒါကအဖြူအမေအစရှိသည်ဖြင့်ဒီအစင်အာယုံမှန်သမျှသည်ဘယ်တော်ရမှထင်ပါတော့မျက်စိဆိုတဲ့စကုတော်ရမှထင်တယ်အတန်မျိုးစုံမိမအတန်ယောက်ျားအတန်တရားအတန်စိတ်ဆိုအတန်အစရှိသည်အပိုင်မျိုးစုံကတော့ဘယ်မှာထဲမှာတော့ပေါ်တာဆိုတဲ့နားမှာလာပြီးတော့ထဲမှာသူ့အာနဲ့သူဇုံတွဲနော်အဲ့ဒီလိုပဲဟာလာမကောင်းတော့အနံဆိုးတွေကောင်းတဲ့အနိုင်တွေနော်စသည်ဖြင့်အနံ့မှန်သမျှကတော့ဘယ်မှာလာထိမှာတော့ကာနဆိုတဲ့နာကောင်းတော့ဒွါရမှာလာပြီးတော့ထိမယ်ပြီးမှအရှုံးအငန်းအစအစရှိသည့်အယတာမျိုးစုံကဘယ်မှာလာထိမှာတော့ဇင်ဝါဆိုတဲ့ရှာဒွါရမှာလာထိမယ်ပြီးမှအပူအေးအစရှိသောဟာလာအတွေ့မျိုးစုံဟာလာအဲ့ဒီပြောညာတဲ့သဘောမာကျောရှင်သဘောအစရှိသည်ဖြင့်အဲ့ဒီလိုပထဝီတင်သောဝါယောလို့ဆိုတဲ့ဖောတတ်ပါယုံကားတော့ဘယ်မှာလာထိမှာတော့ကာယဆိုတဲ့ဒီဒွါရမှာလာတယ်ကာယကိုလည်းပဲခွဲတိုက်သိရမှာကအထက်မှာဆိုင်မဲမပါဘူးအောက်မှာလက်ပါလဲခြေသေးလက်သေးတွေစတာပါဘူးကာယပတာရကာယဒွါရဘယ်မှာရှိတာလဲဆိုဒီခန္ဓာကိုယ်ကြီးတစ်ခုလုံးကိုအကောင်လုံးဒီတိုင်းယူလို့မရဘူးအဘိဓမ္မာသဘောတရားအရာအက်ကလေးနဲ့ထောက်ကြည့်လိုက်စုကလေးနဲ့ထောက်ကြည့်လိုက်ထောက်မှန်ကိုသိနေရင်အဲ့ဒီနေရာမှာကာယပတာရရှိတယ်အဲ့ဒီလိုမှမသိဘူးစင်ကာယပဒါရမရှိတဲ့နေရာဥပမာကိုကမယောသမီးနေဆိုဆိုင်မဲနဲ့အရှိကြီးထားကြတယ်နောက်ကကိုအဆိုင်မဲကနောက်တယောက်ကနေပြီးအဖျားကိုင်းတယ်ကိုင်းမမသိဘူးဒါဘာကြောင့်လဲကာယပဒါရမရှိလို့ဒီလိုသိရမယ်ခြေသေးလက်သေးမှာတော့မှအနီယုံပန်းနေတဲ့ခြေသေးလက်သေးနဲ့အဖြူယုံပန်းနေတဲ့ခြေသေးလက်သေးအဖျားကထွက်နေတဲ့အဖြူယုံပန်းနေတဲ့ခြေသေးလက်သေးကကိုက်ကြီးနဲ့ညှက်ကြည့်နာလားမနာဘူးဘာကြောင့်လဲကာယပဒါရမရှိလို့ကာယဒွါရမဟုတ်ဘူးလို့ပြောရမယ်နော်အဲ့ဒီလိုညှက်လို့ကန့်လို့နာတယ်ဆိုရင်အဲ့ဒီနေရာပါလေကာယပဒါရရှိတယ်ဒီလောက်ဆိုဥဇန်တော်ပြိတ္တာသိပါပြီဟုတ်လားဒါကြောင့်မျက်စိနာနာခြာတိတော့သိတယ်ကိုကြတဲ့ကဘယ်အထိယူရမှာလဲမသိမှာစိုးလို့ဒီတော့ကာယပဒါရပြန့်နှံ့တဲ့နေရာဒီလောက်တော့သိပြီနော်အဲ့တော့ဟုတ်ပြီအဲ့တော့အဲ့ဒီအတွေ့အထိဆိုတဲ့ပထဝီတေဇောဝါယောဆိုတဲ့ဖွန်တပ်ပါယုံကဘယ်မှာလာထိမှာတော့အဲ့ဒီကာယပဒါရတည်ရှိတဲ့နေရာမှာလာပြီးတော့ထိမယ်နော်သိမယ်နောက်တစ်ခါမနစိတ်စိတ်နဲ့ပတ်သက်လာပြည့်ဆိုရင်ယုတ်နိုင်မျိုးစုံဓမ္မယုံစိတ်ကုယဉ်တွေထဲမှာအကောင်လုံးပါတယ်ဟုတ်လားစိတ်ကူရင်နေတဲ့မှာကြံစီတွေးတော့တဲ့စိတ်ဟုတ်လားဘာကိုတွေးတော့မှလဲဆိုသူတွေးတော့တာတွေကအများကြီးပဲဟုတ်လားမျက်စိမှာဖြစ်ပေါ်လာတဲ့အာယုန်တွေကိုလည်းတွေးမယ်
နာမထင်လာတဲ့အာယုံနှာခေါင်းမထင်လာတဲ့ယုံနာမျိုးစုံအကောင်လုံးပါသွားတယ်နော်အဲ့ဒီဓမ္မယုံဆိုတဲ့ယုံနာမျိုးစုံဓမ္မယုံကတော့ဘယ်မှာလာထိမှာတော့မနဆိုတဲ့စိတ်ထိမှာစိတ်ကူးရင်တွေပေါ့နော်ငရေတုံးကဖြစ်ပြခဲ့တဲ့အကြောင်းအရာတွေနော်ဒါတွေကိုလည်းပဲတွေးချင်တွေးမယ်ကိုရောက်ဖူးပြီးတဲ့နေရာတွေသားတွေရံဖြစ်ခဲ့ပြီးတဲ့ဟာတွေဒါတွေတွေးတုံနေတာမှန်သမျှအားလုံးပါလေဓမ္မယုံကိုသူကတော့ဘယ်မှာလာပြီးထိမှာတော့မနဆိုတဲ့မနောဒွါရမှာလာပြီးတော့ထိမယ်ဒါကြောင့်မိမိရဲ့ခန္ဓာကိုယ်မှာမျက်စိသည်တကားပေါက်ဒွါရတစ်ခုနားသည်တကားပေါက်ဒွါရတစ်ခုစသည်ဖြင့်ဒွါရမျက်စိနားနာလျာကိုစိုက်ဘယ်နှမျိုးရှိတော့6မျိုးရှိတယ်အဲ့ဒီဒွါရ6မျိုးမှာအာယုံထင်လာတဲ့အရှင်ကြာမှာစိုက်ဆိုတာဖြစ်တယ်ဒွါရနဲ့အာယုံမပေါင်းစုံဝေးနဲ့ဗာလဲစိုက်ဆိုတာဖြစ်ကုန်မဖြစ်ဘူးဥပမာမျက်စိနဲ့အဆင့်တွေ့လိုက်ရင်ဘာဖြစ်သွားမှာလဲမြင်သိစိုက်ပါဠိလိုစိုက်ခွင့်ဉာဏ်စိုက်လို့ခေါ်တယ်နော်အဲစိတ်ထဲမှာကြာတင်လာရမယ်ဝါစာအုပ်နဲ့တင်ရဆိုနေနေစိတ်မြင်မှာဆိုလို့ကြိုတင်ရင်ဒီတိုင်းကိုပိုင်ပြီးဒီမှာစာအုပ်နဲ့တင်လိုက်တာကောင်းတယ်မျက်စိနဲ့အဆင့်ဦးစံမြတ်စိတ်ထဲမှာအော်ထင်လာတယ်အော်အမျိုးသားအမျိုးသမီးနဲ့ပြီးဒီမှာသင်္นานသောသင်္นานသူတွေကြည့်ပဲလို့ထင်လိုက်တာဒါဦးစံရဲ့မျက်စိဆိုတဲ့စက္ကုပ္ပတာရုပ်နဲ့တရားဓမ္မတွေရဲ့ဗာလဲအဆင့်ရူပါရင်ပေါင်းစုံတဲ့အခါကာလမှာဒါအမျိုးသမီးပဲအမျိုးသားပဲလို့သိလာတဲ့အသိဉာဏ်ကလေးကိုအသိစိတ်လေးကလေးကိုဗာလဲခေါ်တော့စက္ကုဉာဏ်စိတ်မြင်သိစိတ်ဒီမှာအဆင့်ရူပါရင်ကိုသိခြင်းဆိုတာအဲ့ဒါကိုပြောတာအပံပတ်တာရင်ကိုသိခြင်းဆိုတာလေးပဲထို့အတူပဲဟုတ်လားဥစဉ်မေးလိုက်တဲ့အခါမှာပရိသတ်တွေဖြေကြတယ်ဖြေလိုက်တဲ့အခါဒါကမိမအပံပဲဒါကယောက်ျားအပံပဲလို့ဘယ်မှာလာထိတယ်ဥစဉ်ရဲ့နားမှာလာပြီးတော့ထိတယ်ဥစဉ်ပြောနေတဲ့အခါဥစဉ်ရဲ့ပို့ဆက်နေတဲ့အပံလေးပဲတရားဓမ္မတွေရဲ့ဒွါရ6ပါးထိမှာဘယ်မှာလာထိတော့နားမှာလာထိတယ်အဲ့ဒီနားမှာလာထိတဲ့အခါအော်ဒါကတော့ငါတို့ကိုသင်္နပ်ပို့ဆက်နေသောပုဂ္ဂိုလ်ကအဘိဓမ္မာအကြောင်းကိုရှင်းပြနေတာပဲလို့သိလိုက်တာကိုဘာလို့ခေါ်တော့ပောတဝဉ္ဉံစိုက်လို့ခေါ်တယ်မိမိတို့ရဲ့ဒွါရနဲ့ဒီကအပံပတ်တယ်ပေါင်းစုံမှာပါလေသောတာဝဉ္ဉာဏ်စိတ်ဖြစ်ပေါ်လာကြာတိစိတ်လို့ခေါ်တယ်ဒါလည်းပဲမြဲသလားဆိုမမြဲဘူးဟုတ်လားဥပတိမဲ့ဆိုပြည့်မသွားဘူးလားပြည့်သွားသောတာဝဉ္ဉာဏ်ပြီးတော့သံရဲစံပန်းနေတော့ဥထောဆိုဝီတိနဲ့ပြောရမလားနော်အဲ့လောက်ကြီးနည်းနည်းနေသွားပြီအဲ့လောက်ကြီးမသွားနိုင်အောင်အဲ့တော့နားနဲ့အပံပေါင်းစုံလိုက်တဲ့အခါမှာကြာတိစိတ်သောတာဝဉ္ဉာဏ်စိတ်နှာခေါင်းနဲ့အနတ်ထိလာပြီဟဲ့ဆိုလို့ရှိရင်ဘာဖြစ်သွားတော့ကာဏဝဉ္ဉာဏ်စိတ်နာတိစိတ်ဖြစ်ရှာနဲ့အယတာတမျိုးမျိုးထိတွေ့လာတဲ့အခါမှာဗာလဲစာတိစိတ်ဖြစ်လာတဲ့အဲ့ဒါကိုဇီဝဝဉ္ဉာဏ်စိတ်လို့ပြောပေါ်နဲ့အရာဝတ္ထုတစ်ခုခုထိတွေ့လာတဲ့အခါမှာဖြစ်ပေါ်လာတဲ့ဒါကဘာပဲလို့သိလိုက်တဲ့အသိစိတ်ကိုဘာလို့ခေါ်နော်ကာယဝိညာဉ်စိတ်လို့ခေါ်တယ်စိတ်ထဲမှာကြံစည်တွေးတောနေတဲ့စိတ်မျိုးကတော့ဘာလဲမနောဝိညာဉ်လို့ခေါ်တယ်အဲ့ဒါပါဠိလိုစက္ကဝိညာဉ်စိတ်သောတာဝိညာဉ်စိတ်ကာဏဝိညာဉ်စိတ်ဇီဝဝိညာဉ်စိတ်ကာယဝိညာဉ်စိတ်အားဟိစိတ်ထဲမှာပါမလာဘူးလားပါလာတယ်အဲ့ဒီထဲမှာကောင်းသောမြင်သည်စိတ်စသည်ဖြင့်ကောင်းသောစက္ကဝိညာဉ်ကောင်းသောသောတာဝိညာဉ်စသည်ဖြင့်အကုသလဝိပဲကုသလဝိပဲဆိုပြီးတော့သူပါပါလေစုံတွဲစုံတွဲစက္ကူဉာဏ်နဲ့သောတာဉာဏ်နဲ့ကာဏဉာဏ်တွေစသည်ဖြင့်လာမယ်နော်အခုကပဲကြိုတင်ခန္ဓာကိုယ်နဲ့တွဲပြီးတော့နှူးထားလိုက်လို့ရှင်နောက်ပိုင်းမှာလည်းစာဒါပဲပါမယ်ရုပ်မှာလည်းဒါပဲပါလာမယ်အခုကိုယ်ပဲပြောလိုက်တာနဲ့ကိုပဲရုပ်ပေါင်း12ပေါင်းအလုံးပါသွားပါပြီဥစဉ်ကိုပြောတဲ့အထိမှာနော်ကဲဒါပေမဲ့ဟိုဘက်ကမပြောသေးဘူးဒီနေရာဌာနမှာတိဖို့ဟာကစိတ်အမျိုးအစားသည်89ပါအကျဉ်းအပြည့်အကျေအပြည့်120တပတ်ရှိပေမဲ့အကျဉ်းအပြည့်ဥစဉ်တော့ပြိတ္တာတိဖို့ဟာကစိတ်ကို6မျိုးသည်မြန်သည်ဆိုင်ကြာသည်ဆိုင်နန်သည်ဆိုင်စသည်ဆိုင်ထိသည်ဆိုင်တွေးတော်ဆိုင်နော်တွေးတော်ဆိုင်ဘယ်နှမျိုးတော့6မျိုးလောက်ကိုခွဲထားလိုက်အဲ့ဒီ6မျိုးလောက်သိရင်ဥစဉ်တို့ပြိတ္တတွေအကောင်လုံးသိသွားပြီဟုတ်လားဥပမာစေတသိက်သင်္လာတုံးကပဲဒီကဒွါရ6ပါးနဲ့အာယုံ6ပါးတွေးလို့စိတ်6မျိုးဖြစ်တယ်လို့ဘောဘက်မှာစေတသိက်ကိုသင်္လာတဲ့အခါမှာအကောင်လုံးသိလာပြီဖိုက်တာဆိုရင်လည်းပဲ6မျိုးဆိုတာသိရမယ်စက္ကူတံဖသသောတာတံဖသကာဏတံဖသဇီဝတံဖသကာယတံမနောတံဖသဝေဒနာဆိုရင်လည်းစက္ကူတံဖသသောနာသောတာတံဖသကာဏတံဖသဝေဒနာဇီဝတံဖသသောနာကာယတံဖသဝေဒနာမနောတံဖသဝေဒနာပညာဆိုရင်သူ့ကြတဲ့ဒွါရမတွင်ပြအာယုန်နဲ့တွေ့ရမယ်ရူပအောင်နဲ့တွေ့ရရူပတညာအပိုင်နဲ့တွေ့ရတတတညာအနိုင်နဲ့တွေ့ရကန္ဓတညာအဆိုင်ကိုမှတ်တာအပံကိုမှတ်တာဟုတ်လားအနံ့ကိုမှတ်တာစသည်ဖြင့်ပညာလို့ပြောလိုက်သည်တွင်သဗ္ဗစိရသာနာစေတံယပညာ6ပါးစတဲ့ကနေသိရမယ်ပုံမှန်ပြီးဒီမှာစောင့်တယ်အဲ့ဒါရူပတညာပတ္တတညာကန္ဓတညာရသတညာပောဓဘတညာဓမ္မတညာဒါကမိတိပုဂ္ဂိုလ်ရဲ့အဆင့်ပဲဒါကပိတိပုဂ္ဂိုလ်ရဲ့အမှန်ပဲနော်ဒီလိုမှတ်သားတာမျိုးကိုရူပတညာပတ္တတညာစသည်ဖြင့်အပိဓမ္မသင်ရတာမခက်ပါဘူးစာတဲ့သင်သွားနေနေလောက်မှတ်ရတာခက်တယ်ကိုယ်ပိုင်သဘောမျိုးနဲ့သင်သွားမယ်ဖြေရတာလည်းခက်တယ်ဒွါရ6ပါးရေးပါဆိုဘာမှမခက်ဘူးကိုယ်ရုပ်ပုံကိုပြောင်းကြည့်လိုက်အာယုံချောက်ပါရေးပါဘယ်အာယုံနဲ့ဘာတော်ရတွေးရမှာလဲဆိုရင်ဒါပဲပြန်တွေးရင်ပဲနော်ဘယ်စိတ်ကဘယ်ရှိမှာဖြစ်လဲဆိုရင်ဟောမျက်စိနဲ့အဆင့်ရူပါရင်ပေါင်းဖုံးလိုက်တဲ့အခါမှာမြင်သိစိတ်ဖြစ်တယ်နားနဲ့အပံကြားတွေးလိုက်တဲ့အခါမှာကြားသိစိတ်ဖြစ်တယ်နှာခေါင်းနဲ့အနားဆိုရင်နားသိစိတ်နောက်ကပြောစရာမလိုဘူးထိုင်ဝံပြိတ္တခေသူမဟုတ်ဘူးဆိုတာသိတယ်သူများတဲ့သူ့လိုဒီရောက်နေကြတာဟုတ်လားဒီလိုပဲရှေ့ကအရှင်ကြာပါဆိုဒါနဲ့ပဲဆွေးသွားရမှာအခုပဲ55မိနစ်ရှိသွားပြီနော်ဘာမှမကြသေးဘူးကဲဥစဉ်တော့ဒီလောက်ဆိုသိပါပြီ
်ဒီတော့ဒီမှာအားလုံးစိတ်နဲ့ပတ်သက်ပြီးတော့အစံရူပါယံကိုသိခြင်းအတန်တတန်ယံကိုသိခြင်းစသည်ဖြင့်မြန်မာတို့ရေးထားပေမဲ့အစံရူပါယံကိုသိခြင်းကိုပါဠိလိုပြောရင်စကုညာစိတ်အတန်တတန်ယံကိုသိခြင်းကသောတဝညာစိတ်အနန္တကန္တယံကိုသိခြင်းကာနဝညာစိတ်အယတာရတယံကိုသိခြင်းစိဉ္ဝဝညာစိတ်အတွေ့အထိဖွန်တပယံကိုသိခြင်းကာယဝညာစိတ်မပါဝဓမ္မယုတ်နံမျိုးစုံဓမ္မယံကိုသိခြင်းမနောဉာဏ်ဆိုင်ဒီလောက်ဆိုရင်စိတ်6မျိုးသိရမြန်မာလိုမြင်သိစိတ်ကြားသိစိတ်စရှိသည်မျိုးပြောလိုက်ဒီလောက်ဆိုသဘောပေါက်ပြီနော်အဲပကိမိုင်းတော့ပါတခါတည်းနဲ့ထိပ်ပြီးတင်သွားတာရုပ်ပိုင်းတွေ့ပါနော်ကဲအဲ့လောက်ဆိုရင်အဲဒီစာမျက်နှာပြီးစေကဲနောက်တစ်မျက်နှာသွားမယ်စေတသိက်ရသဘောတရားကိုကဲဆက်ပြီးတော့ဖတ်ပါစိတ်ပရမတ်ပြီးသွားပြီအခုစေတသိက်ပရမတ်ရဲ့ယုတ်ပရမတ်ရဲ့နိဗ္ဗာန်ပရမတ်ဒီသုံးပါးကရှင်းပြပြရမယ်စေတသိက်ဆိုတဲ့စကလုံးကိုနော်တီယာယောရောမာလေးပါပါတယ်တခြားအထာဂရာတွေမာလေးပါတယ်စေတသိက်ဘဝံစေတသိက်ကစေတသိက်နိယုတ်တံစေတသိက်ကဟုတ်လားစေတသိက်နိတိတံစေတသိက်ကစိတ်ကိုမှီပြီးမှဖြစ်ပေါ်လာသောပရမတ်ထာတရားတစ်မျိုးလို့ခေါ်တယ်စိတ်ကိုမှီပြီးဖြစ်ပေါ်လာပဲဆိုပါမယ်ဒီပေါ်မှာမှီပြီးတော့ဒီပေါ်မှာပဲပြန်ပြီးတော့ဗာလဲသူကရှယ်လေလိုက်တာသဘောเนาะညုံပင်လို့ပေါ့เนาะသူ့ပေါ်မှီပြီးมาရောက်လာတယ်ပြန်ပြီးတော့ဒီရာကိုပြန်မျောလိုက်တာစိတ်ကသူ့ဟာသူအမတန်ပင်ကိုပဂရိကအမတန်မှကြီးလင်နေနေကြီးလင်နေတဲ့စိတ်ပေါ်မှာဒီဘက်ကသူ့ပေါ်မှီပြီးရောက်လာတဲ့တရားကဥပမာလောဘရောက်လာရင်လောဘနဲ့ပေါင်းတဲ့အဲ့ဒီစိတ်ဒီမကြီးလင်တော့ဘာလဲလိုချင်တဲ့စိတ်ဖြစ်သွားတယ်ဒေါသကရောက်လာတယ်ဆိုရင်ဒေါသနဲ့ပေါင်းမြင်ပါလဲကြမ်းတမ်းနဲ့ပါလဲဒေါသမှုစိတ်ဖြစ်သွားတယ်အဲ့တော့မောဟကရောက်လာရင်မောဟနဲ့ပေါင်းပါလဲမောဟကိုစိတ်ပြေးလဲစိတ်ဆိုတာကအာယုံကိုသိတတ်တဲ့လက္ခဏာတစ်မျိုးစိတ်ဟာတစ်ပန်းတစ်မျိုးနေပဲလက္ခဏာတစ်မျိုးပဲရှိတယ်လက္ခဏာတစ်မျိုးရှိတော်လဲပဲလောဘနဲ့ငါသူ့ကိုမှီလာရင်လောဘမှုစိတ်ဖြစ်သွားဒေါသကမှီလာရင်ဒေါသမှုစိတ်ဖြစ်သွားမောဟကမှီလာရင်မောဟမှုစိတ်ယုံကြည်မှုတရားတရားနဲ့ရှင်ရင်တတ်တာစိတ်တတိနဲ့ရှင်လာရင်ပါလဲတတိစိတ်စသည်ဖြင့်ဖတ်တာနဲ့ရှင်ဖတ်တာစိတ်စသည်ဖြင့်အဲ့ဒီလိုစေရသိက်သည်စိတ်ကိုမှီပြီးမှဖြစ်ပေါ်လာတော့လည်းပဲစိတ်ကိုမှီပြီးမှစိတ်ကိုပါလဲရှေလေပေးလိုက်တဲ့သဘောတရားကိုဘာလို့ခေါ်တော့စေတသိက်စေတသိက်နိယုတ်တံစေသိက်ကစိတ်နဲ့မှီယုံရှေလေတတ်ယုံလားဆိုမဟုတ်ဘူးစိတ်နဲ့အမြဲတမ်းပါလဲရှင်ပြီးတော့ဖြစ်ပေါ်လာတယ်စေတသိက်သည်အမြဲတမ်းဖြစ်ပေါ်လာတယ်စေတသိက်သည်စိတ်နဲ့ကံ၍ဘယ်တော့မှမဖြစ်ဘူးဥပမာဆိုကြပါစို့ဒီအဘိဓမ္မာသင်္ဍန်းကိုဦးဇင်းတို့ပရိသတ်သာပြီးသင်ယူနေကြတယ်အဘိဓမ္မာသင်ယူနေတဲ့အခိုက်အတန့်မှာဖြစ်ပေါ်လာသောစိတ်သည်ဘာစိတ်လဲလို့မေခွန်ထုတ်เสียရှိတယ်ဥစဉ်တော်ကအခုသင်ယူနေတဲ့ခိုက်တံမှာနဂောကပင်လည်းပူလောင်စေတတ်သောလောဘဒေါသမမာနစသည်အခုသင်နေတဲ့အချိန်မှာဖြစ်ရလားမဖြစ်ဘူးကြံတဲ့အချိန်မှာပြောဘူး9နာရီခွဲအချိန်ကပဲစပြီးတော့10နာရီခွဲအချိန်10နာရီကာလသင်ယူနေတဲ့အချိန်မှာလိုချင်မှုစံထားကြတောင်းကြတဲ့လောဘစိတ်ဖြစ်နေလားမဖြစ်ဘူးလောဘလည်းမဖြစ်ဘူးအမြဲထွက်ကျင်ဒေါသဖြစ်နေသေးလားမဖြစ်ဘူးဟုတ်လားကြံတဲ့ဟာအာယုန်တွေမှာဟိုဒီတွေးတွနေတဲ့မောဟစိတ်လည်းမဖြစ်ဘူးဘာစိတ်ဖြစ်နေတုံးစဲကုသိုလ်စိတ်ဖြစ်နေတယ်နော်ကုသိုလ်စိတ်ဖြစ်နေတယ်အဲ့ဒီကုသိုလ်စိတ်ထဲမှာဥစဉ်ခါတွေးပြီးတော့ပြလိုက်မယ်စိတ်မှန်သမျှသည်89ပါအကျဉ်းအပြည့်89ပါဖြစ်ပင်မဲ့ဖုလို့စဉ်တန်တာမှာ89ပါလုံးမဖြစ်ဘူးစိတ်မှန်သမျှသည်ဥပမာအမ40 45ပါစသည်ဖြင့်ပုဂ္ဂိုလ်အားလျော်စွာဖြစ်တော်လဲပဲ45ပါလုံးဘယ်တော့မှမဖြစ်ဘူးစိတ်ထံမှန်သမျှသည်ပါလေနှမျိုးဘယ်တော့မှဧကသမိခဏေဒွိနံစိတ်တနာပဝတိကာလောနာမှာနိုင်တိတစ်ချိန်လေးတစ်ပြိုင်တည်းသာခဏမှာစိတ်နှမျိုးဆိုတာဘယ်တော့မှပြန်ပြီးတော့မဖြစ်ဘူးနော်အခုဒီပြိဿတွေအခုတန်ယူနေတဲ့အခိုက်တံမှာမိမိတို့တန်တာမှာဗာစိတ်ဖြစ်နေတာလဲဆိုရင်အခုဝန်တာရှင်ပြဆိုတာတန်ယူနေသည်အတွက်ကြောင့်ဒါသောမနတာလားဥပေခါလားသောမနတာဟုတ်လားမြေတိပုဂ္ဂိုလ်ဒုတိယမှာစိတ်ခိုင်းတိတ်တွန်းစရာမလိုဘဲနဲ့ရောက်ရှိလာသည်အတွက်ကြောင့်အသင်္ခါရိကလားသတ္တင်္ခါရိကလားအသင်္ခါရိကဒီအဘိဓမ္မာကိုတန်ယူခြင်းဖြင့်ငရောတိကုသိုလ်နဲ့အကုသိုလ်ကိုကိုးပြီးတဲ့နောက်မှာကုသိုလ်လမ်းကြောင်းဝေါ်သာရှောင်းလမ်းခြင်းဖြင့်ကောင်းသောအကျိုးကိုပဲဧကမုတ်ချရမယ်လေလို့ယုံကြည်မှုမပါဘူးလားပါတယ်ပါတော့ဘာဖြစ်မှာညာနာတံပယောဒါကြောင့်ဒီကနေ့ပြိဿတို့သန္တာမှာဖြစ်ပေါ်နေတဲ့စကလုံးတိုင်းစကလုံးတိုင်းကို나ယူပြီးတော့သင်ယူနေတဲ့အခါကာလမှာဖြစ်ပေါ်နေတဲ့ကုသိုလ်စိတ်ဒီဘာစိတ်လဲသောမနာသာသာကညာနာတံပယောအသင်္ခါရိကစိတ်အာလုံးမဟုတ်ဘူးအဲ့ဒီစိတ်သက်သက်လားဆိုတော့မဟုတ်ဘူးသူနဲ့ရှင်ဖက်ဘူးပါလာတော့စေတသိက်38ပါတော့ပါလာသေးတယ်เนาะဒါတွေကစေတသိက်ပဲသင်လာတဲ့အခါမှာအကုန်လုံးသိမယ်အဲ့ဒီလိုသောမနာသာသာအခုလိုအပိဓမ္မာသင်္နန်းတက်ရောက်နေတဲ့အချိန်ကာလမှာဖြစ်ပေါ်နေသောဓမ္မသင်္နန်းသင်္နန်းတော်တွေသန္တာမှာ
ဖြစ်ပေါ်နေတဲ့သောမနာတောင်ညာနာတံပယုတ်အသင်္ခာရိကဆိုတဲ့ဒီကုသိုလ်စိတ်ဒီသူနဲ့သူတပါးတည်းမဟုတ်ဘူးရှင်ဘက်ပါလဲစေတသိက်30နဲ့8ပါပါလာတယ်သင်ယူနေတဲ့အခိုက်တန်းပါမိမိတို့ကနှုတ်ကရွတ်ပြီးတော့ဖြစ်ပေါ်လာသည့်အတွက်ကြောင့်ဝစီဝိညာဉ်ဆိုတဲ့ပါလဲရုပ်တရားပါလာသေးတယ်နော်ခန္ဓာကိုယ်ကရေးပြီးတော့မှတ်ရသည့်အတွက်ကြောင့်ကာယဝိညာဉ်မပါဘူးလားပါတယ်မိမိတို့တန်တာမှာပြင်ဆောင်ရကာရဘုံသားတန်တာမှာအခုတန်ယူနေတဲ့ခိုက်တာဖြစ်ပေါ်နေတဲ့ခန္ဓာတိကငါးပါးလုံးရတယ်ဘာခန္ဓာလဲဆိုရင်ဝိညာဉ်နဲ့ခန္ဓာတွေကသမဏတောင်ညာနာတံပြောအသင်္ခါရိကစိတ်ကဝိညာဉ်နဲ့ခန္ဓာစေတသိက်38ပါးတွေမှာခံစားမှုဝေဒနာစေတသိက်ပါတိညာဝေနဲ့ခန္ဓာမှတ်သမှုတညာပါတိပြတညာခန္ဓာဝေနာတညာမှကျွင်းတဲ့ကြံစေတဲ့36ပါးဘာဖြစ်သမားတော့တန်ခါတဲ့ခန္ဓာဖြစ်သွားတယ်ဝိညာဉ်နဲ့တကွာသောစိတ်တစားရုပ်တွေဒီပရိသတ်တွေကဖြစ်နေတဲ့စာရင်မှားရတာတွေနော်နောက်ပြီးတော့သဘောကြလို့ခေါင်းညိုက်တာတွေဒါတွေကစားပြီးတော့ပါလေကာယဝိညာဉ်လို့ခေါ်တယ်နော်နောက်ပြီးလက်အုပ်ရှိပြီးဖျားရှိခေါ်တာတွေကာယဝိညာဉ်လို့ခေါ်တယ်နှုတ်ကနေပြီးတော့လက်ဆွာတာပါလေဝစီဝိညာဉ်လို့ခေါ်တယ်အဲ့ဒီဝိညာဉ်နဲ့တဝါသောစိတ်စားရုပ်ကဘာခန္ဓာတော့ရူပခန္ဓာခန္ဓာ၅ပါးဖြစ်နေတယ်ဆိုတာလူတွေကခန္ဓာနဲ့စားခန္ဓာနဲ့စားကိုယ်ပိုင်တာမှာဘာခန္ဓာမှမသိဘူးရုပ်ခန္ဓာဘာဖြစ်နေမှမသိဘူးဝေဒနာခန္ဓာဆိုတာဘယ်ရှိမှဘာဖြစ်မှမသိဘူးအဲ့ဒီပုတ်တန်တာမှာဖြစ်ပေါ်နေတဲ့ပရမတ္ထတရားတွေကိုဘယ်အချိန်မှာဘာခန္ဓာဘာအာရဏဘာတက်ဘာသစ္စာဖြစ်နေတယ်ဒါကိုသိမှသားတယ်ခန္ဓာအနိစ္စအာရဏဆိုတဲ့အနိစ္စဆိုတာအနိစ္စဒုက္ခအနတ္တကိုကိုယ်ပြပြမြင်မှာမဟုတ်ဆိုရင်ဒီအတိုင်းပဲသူများပြောတဲ့အတိုင်းဒီလိုပဲထင်နေကြမှာအဲ့ဒီဇယားကြီးတစ်ခုတည်းနဲ့ပဲလေ့နေကြမှာနော်အပိဓမ္မာဖန်ရဟောထားတဲ့မြင်ကွင်းလေးတွေကိုသိဖို့တော့လိုအပ်တယ်နော်ကဲဒီတော့စေတသိက်နဲ့ပတ်သက်ပြီးတော့52ပါးကဒီမှာအသေးစိတ်မပြောဘူးစေတသိက်ရဲ့သဘောတရားသည်စိတ်ကိုမှီပြီးမှစိတ်ကိုရှည်လည်တတ်တဲ့သဘောတရားစိတ်ဖြည့်တဲ့အမြဲတမ်းထက်ကြမကွာနောက်ကကပ်ပြီးတော့ပါနေသောသဘောတရားကိုဘာလို့ခေါ်တော့စေတသိက်လို့မှတ်ကဲယုတ်ယုတ်နဲ့ပတ်သက်ပြီးတော့လည်းပဲအောက်မှာရေးထားတဲ့ပြိသက်ဖတ်လိုက်ပါပြီနော်ဦးဇင်းတို့ကတော့တိကယုတ်ကြက်ထားတာကိုရုပ်ပတိတိရူပတိတုနာတိဝရတိပိစဝိကာရမဘစ်တိအပါတိတိဘောအထောဆိုဒါတိကယုတ်ပါဠိကိုပိုင်းရကြက်ထားတဲ့ဘုတ်တောင်းလုံးကြက်ထားတဲ့ဘုတ်ကိုတော့ဥစဉ်တော့ဘာမှမဆန်းဘူးเนาะလူတွေကတော့ပဲကြက်နိုင်ပါတော့အဲ့လောက်ကြီးမြန်မာပြန်မဖတ်ရတာတီကရောမြန်မာပြန်တော့မှအကောင်းဖတ်တဲ့ဘုတ်ကိုနေပါတယ်เนาะအဲ့တော့လူတွေအပိဓမ္မာလေ့လာဆိုတာလေတီကရောမူရင်ကျမ်းဆရာရဲ့ပါဠိတော်ကြီးကိုအစိုင်းတိုင်းသင်ပြီးတော့ပို့ချနေတဲ့ပုဂ္ဂိုလ်ကနေပါတယ်เนาะမူရင်ကျမ်းဘယ်နိုင်မဟုတ်ဘဲနဲ့အဲ့ဒီပါဠိကိုမြန်မာပြန်ထားတဲ့မြန်မာပြန်ကိုပဲကြည့်ပြီးတော့ပို့ချကြတယ်သင်ကြားကြတယ်ဖြည့်ဆွနေကြတာများတယ်တကယ်ကဥစဉ်တော့ဒါပုံပွင့်လဲလဲဝန်ခံရမယ်ပိဋကတ်သမုတ်မြန်မာပြန်စိုက်တာတင်ကနေပေါ်ပဲတော်အနေနဲ့အားလုံးပြန်ထတာရှိပါတယ်ဒါပေမဲ့အဲ့ဒီပါဠိတို့ရဲ့အဖွင့်ဖြစ်တော့အထာဂရတက်ရဲ့ပါဠိကိုပါဠိလိုဖွင့်တဲ့အဖွင့်ကိုကြည့်ရတာနဲ့ကို့မြန်မာပြန်ကိုကြည့်ပြီးတော့အတိတ်ပြပြောရတာလင်းနေမှုရှင်မတူတော့ဘူးတချို့စကလုံးတွေကမြန်မာစကလုံးနဲ့ဖွင့်ဆိုရတာပြည့်စုံတယ်လို့မတိုင်နေနေပို့ပို့တန်တန်လို့ဖြစ်နေတာနော်ပို့ပို့တန်တန်လို့ဖြစ်နေတယ်ပါဠိကိုပါဠိလိုရေးထားတဲ့အထာဂရတီကအဖွင့်ကိုကြည့်ပြီးမှပို့ရှာရတာသင်ကြတာပို့ပြီးတော့အတိတ်ပြရှင်းတယ်နော်အခုနိဗ္ဗာန်ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့မြန်မာလိုအမြောက်ရှင်းထားကြတာရှိတယ်။ရှင်းပေမဲ့တကယ်ပြည့်စုံသလားဆိုဥစဉ်တော့ပြည့်စုံတယ်လို့မယူဆဘူး။ဘာကြောင့်လဲ။ပါဠိလိုဖွင့်ထားတဲ့ကျမ်းတွေကြားတဲ့အခါမှာကြည့်ရတာပိုပွင့်ရပိုရတော့မှဘာလဲလင်းနေတယ်။တော့တော့ပေါ်သိသလိုအကောင်လုံးကိုပြန်ပြောပါစေ။အကောင်လုံးတော့မပြောတာသိတော့သိတယ်နော်။ဒီလိုပဲပြောရမှာပေါ့။ဒီတော့ပို့ချသင်ကြတဲ့ပုဂ္ဂိုလ်ကလည်းပဲပါဠိကိုပါဠိလိုဖွင့်ထားတဲ့အဖွင့်ကျမ်းတွေကိုပါပြည့်ပြည့်စုံစုံနော်။ပို့ချနိုင်ရတော့ပို့ကောင်းတယ်အခုဆရာတို့ကြီးဒေါက်တာနန္ဒမာလာတို့ပို့ချတယ်ဆိုတာသူကအထာရတိကတဲ့တိတ်နိုင်တယ်တက်ကြသေးရစာမွေးပဲလှုပ်တုံးကပဲဒီအထာရတိကတဲ့သူတို့ဖွင့်နောက်ခါလာခဲ့တဲ့ပုံကိုဖြစ်သေးကြောင်းဒီနေ့ဟိုတရားဟောတဲ့အခါမှာပါမန်ပုံကိုတွေဘေးပုံကိုဟောတာနဲ့မှမတူတော့ဘူးဦးဇင်းတို့နားကြည့်လိုက်ရင်သိပါတယ်ဟောလိုက်တဲ့ဟောလိုက်တဲ့ပရမတ္ထတရားတွေကလက္ခဏာရတပစ္စုပန်ပရထန၄ချက်ပေါင်းဟောသွားတာဒီတွေ့ရတယ်နော်ဒါဦးဇင်းတို့ကပါဠိထာတာနဲ့ပြန်ထောက်တာပေါ့အဲ့တော့ပါမန်ပုံကိုရိုးရိုးပင်လယ်ဖို့တက်နေတဲ့ပုံကိုတွေဟောတာနဲ့ဒါသူများပုတ်ချတာတော့မဟုတ်ဘူးနော်ဆရာတော်ကြီးတို့ဒီမှာတချို့ပရမတ္ထတရားတွေရှင်းပြသွားတာလင်းနေပုံရှင်မတူဘူး။ဘာကြောင့်လဲ။ကိုကသာဂရတိကာတွေကန်တွေပြီးမပုတ်ချနေတဲ့ပုံကိုဖြစ်တည်တွေ့ကြအောင်။အဲ့ဒီလိုဟောတရားတော်ကနားလိုက်ရတဲ့အခါကာလမှာတကယ့်ကိုအယတာပြည့်စုံနေတဲ့ဟင်းကိုဖုံးပေးရသလိုပေါ့နော်။ဒါတော့အဲ့လိုမှအဘိဓမ္မာတန်ကိုလက္ခဏာရတာပြည့်စုံပရံပရထံအင်္ဂါ၄ချက်ပြည့်စုံမပုတ်ချတဲ့ပုံကိုတွေရဲ့ပန်လင်ဘောကဟောတဲ့တရားကြတာစားမပါစီမပါတဲ့ဟန်ကိုပါလဲစားတော့နေရတယ်လို့ဒီလိုပြောရင်တော့ဓမ္မဂရိကတွေတိုက်မုံကြမှာမုံနဲ့တတ်တယ်ဘူးနော်သူတော်လေးပဲစားပေးကြည့်ပြီးဟောစီရှင်လို့ဒါပြောနေတာနော်ကဲဥစဉ်ကရှေ့ဆက်ပြမယ်ယုတ်နဲ့ပတ်သက်ပြီးတော့တိယကျော်ဆရာကရုပ်တိတိရူပံတိတုနာတိဝရတိပြေသဝိကာရမဘစ်တိအပါတိတိတိဝအထောတိယကျော်ထဲမှာဖွင့်ဆိုထားတဲ့အတိုင်းအခုတလုံးမကြမ်းမြန်မာပြန်ထားတယ်လောကကြီးရဲ့သဘောကမိမိရဲ့ခန္ဓာကိုကြည့်နော်အခုဆိုရင်အပူရှင်အပူပိုင်းအရှင်ခါကလာရောက်နေသည့်အတွက်ကြောင့်ဘာဖြစ်တော့ခန္ဓာကိုယ်ကရွှေ့တယ်ဆိုလာတယ်စက်တလာပိုင်းတော့မှဥစဉ်ရောက်လာတဲ့အဲ့ဒီအရှင်တော်ကဆိုရွှေ့မစိုးဘူးဘာတော့အနှွေးတွေအထက်ထရွက်ထရတယ်ဒါတော့ရုပ်ရဲ့ရူရဲ့လူရဲ့ခန္ဓာကိုယ်ကအပူနဲ့တွေ့ရင်တစ်မျိုးအေးနဲ့တွေ့ရင်တစ်မျိုးအဲ့ဒီလိုဖောက်ပြန်တတ်တဲ့
သဘောတရား၈ရောက်အစိုင်နဲ့၉ရောက်အစိုင်မတူဘဲနဲ့စိုက်ပြန်ပဲအကြောင်းတစ်မျိုးမျိုးကြောင့်ဖောက်ပြန်တဲ့သဘောတရားမှန်သမျှတွေကိုဘာလို့ခေါ်တော့ယုတ်လို့ခေါ်တယ်အဲ့ဒီယုတ်အလုံးပဲနှစ်ပါးရှိလားဆင်း၂၈ပါးနောက်ပိုင်းမှာအဲ့ဒါတွေသင်ရပါလိမ့်မယ်။ကဲနိဗ္ဗာန်နိဗ္ဗာန်နဲ့ပတ်သက်ပြီးတော့လေထို့အတူပဲသင်ကြောအရာပြောရမယ်ဆိုရင်ဒီပရိသတ်တွေအလုံးအဘိဓမ္မာသင်တာပထမဆင်ဒုတိယဆင်အောင်မိသောပုဂ္ဂိုလ်ဆိုယုတ်ပိုင်းတွေလေသင်ရလိမ့်မယ်နော်။ယုတ်ပိုင်းတဲမှာရှင်အနုရုဒ္ဓရေးတာနိဗ္ဗာန်နဲ့ပဏ္ဏလောကုတ္တရာသင်္ကရာသုမေကညာနေတာသိစိကာတ္တပမေဃဗလာနာမာရမဏဗုဒ္ဓဝါနာသင်္ကရာတဏယဒိဋ္ဌံတတနိဗ္ဗာန်ဒီဘောစဒီရှင်အနုရုဒ္ဓကပါဠိလိုသူကရေးထားတယ်ဒီမှာကတော့အာလုံပရိသတ်အလွယ်တကူသိဖို့အတွက်ကတော့အကျဉ်းရှုံးပြီးတော့ဒုက္ခခတ်သိမ်းချုပ်ပြောင်းညင်ရာဖြစ်သောတရားကိုပဲလည်းပါလေနိဗ္ဗာန်လို့ခေါ်တာနိဗ္ဗာန်ဆိုတာနိဗ္ဗာနဆိုတဲ့ပါဠိကလာနိဗ္ဗာနဆိုတဲ့ပုဂ္ဂိုလ်ကနိတဘုတ်ဝါနာတဘုတ်ဝါကောမဘာပြုဘာနှလုံးဆိုင်ပြီးတော့ဂရမစိကံရနိဗ္ဗာန်လို့ဖြေတာတကယ်ကနိဘုတ်ဝါနာဘုတ်ဝါနာဆိုတာတက်မဲ့တဲ့တဏှာကိုခေါ်တဲ့ဝါနာတဏှာဤနိမရှိရဲ့သဘောတရားကိုဘာလို့ခေါ်တော့နိဗ္ဗာန်လို့ခေါ်တဲ့တဏှာဤကဲရရှုပ်ရညင်းရဖြစ်သောသဘောတရားကိုဘာလို့ခေါ်တော့နိဗ္ဗာန်အဲ့ဒါကိုဒုက္ခဤရှုပ်ညင်းရဖြစ်သောဟုတ်လားတရားလို့ခေါ်ထားတယ်ဓမ္မဆက်ကဘဝတဏှာသုတ်တံကိုကြည့်ဖို့ယောတတယောတဏှာယအတေသာဝိရာကနိရောဓမပါဘူးလားအဲ့မှာတဏှာဤရှုပ်ရဖြစ်သောသဘောတရားကိုပဲနိဗ္ဗာန်လို့အဲ့ဒီလိုခေါ်ထားတာအဲ့ဒါကိုဒီမှာတော့တဏှာတစ်ခုတည်းရှုပ်ယုံနေပြီလားလို့မေးเสียရရှိတယ်တဏှာဆိုတဲ့အကြောင်းတရားရှုပ်ရင်ကြံတဲ့အကျိုးတရားတွေကပါလေအကုန်လုံးရှုပ်ကြီးသွားတယ်ဒါကိုအကျဉ်းရှုံးပြီးတော့ဒီမှာပြန်လိုက်တာကဒုက္ခခတ်သိမ်းကင်းကြီးတဲ့သဘောတရားကိုဘာလို့ခေါ်တော့နိဗ္ဗာန်ကိုင်ဒီတဲ့အောင်ပြီးသွားပြီနောက်3မိနစ်ကြံသေးတယ်အောက်ကိုဆက်ဖတ်လိုက်ပါပရမတ္ထဆက်ပါလေပါတနည်းသေရဲ့စေသက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့ဒီတရားလေးမျိုးကိုပရမတ္ထကိုခေါ်ဆိုရပါမရှင်းတာပါဠိမှာကတော့ပရမောဥတ္တမောအထောပရမောဥတ္တမောအပရိတောအထောပရမတ္ထောဒီကဒီလိုဖွင့်တာမဖောက်မပြန်မှန်ကန်တိမှတ်တဲ့သဘောလက္ခဏာကိုဒီမှာပါလေပရမတ္ထစိတ်ဆိုတာလည်းပဲအာယုံကိုသိတတ်တဲ့သဘောတရားလက္ခဏာရှိတယ်စေတသိက်မှာလည်းပဲဖတ်တာဒီပါလေအာယုံကိုတွေ့တိချင်းလက္ခဏာဝေဒနာကအာယုံရတာခံစားခြင်းလက္ခဏာပညာကအာယုံကိုမတ္တချင်းလက္ခဏာစေနာကစိတ်ဆိုခြင်းလက္ခဏာစသည်ဖြင့်ယောက်ကဖောက်ပြန်တဲ့လက္ခဏာလောဘကလိုချင်တဲ့လက္ခဏာဒေါသကကြမ်းကြုတ်တဲ့လက္ခဏာမောဟကမသိမိမောတဲ့ပါလေလက္ခဏာစသည်ဖြင့်သူ့ဆိုင်ရာဆိုင်ရာပရမတ္ထတရားတိုင်းတရားတိုင်းမှာသူ့ရဲ့ကိုယ်ပိုင်လက္ခဏာတွေရှိတယ်ကိုယ်ပိုင်လက္ခဏာမှာမဖောက်မပြန်မှန်ကန်တိမတ်တဲ့သဘောကိုပရမတ္ထလို့ခေါ်တယ်ဒီပရမတ္ထတရားသည်ပုဂ္ဂိုလ်တရားအဖြစ်လူသန္တန်နတ်သန္တန်တရိစ္ဆန်သန္တန်ဘုန်းကြီးသန္တန်မိမသန္တန်ယောက်ျားသန္တန်စသည်ဖြင့်ဘယ်လိုပဲမှန်တာကိုပြတော်လဲပဲဒီသဘောတရားကတော့ဗာလေအတူတူပဲလူရဲ့လောဘနဲ့ညာရဲ့လောဘသည်အတူတူပဲဒီထဲမှာမှဘုန်းကြီးလောဘအနိုင်တဆိုတာပါသေးတယ်နော်အမှန်ကတော့အဲ့လိုမဟုတ်ဘူးလောဘကြီးလာပြီဟဲ့ဆိုလို့ရှိရင်နော်အဲ့ဒီလောဘကိုအကြောင်းပြုပြီးတခါလာဖြစ်ပေါ်လာတဲ့သဘောတရားတွေကအများကြီးပဲဒီထဲမှာနော်အဲ့တော့လူတန်တမ်းမှာရှိနေတဲ့လိုချင်မှုလောဘနဲ့နတ်တန်တမ်းမှာရှိနေတဲ့လိုချင်မှုလောဘဘုန်းကြီးတန်တမ်းမှာရှိနေတဲ့လိုချင်မှုလောဘတရိုက်ဆန်မှာမနမရှိနေလို့ရင်းမှုလို့ပါဘာမှမထူဘူးပရမတ္ထနေပြီမှာအတူတူပဲဟုတ်လားသူကအဲ့ဒီတည်းမှာလောဘကတဆန့်နေပြီမှာတဏှာကတဆန့်ဥပါဒံဖြစ်လာရင်ပေါ်တော့ကြောက်เสียကောင်းတာသေးတယ်နော်ဒီအပိုင်းကိုအဓိကမြောက်ဒေါသမှလည်းထို့အတူပဲလူသန္တာမှရှိနေတဲ့ဒေါသကလည်းကြံတန်းတယ်
Nak tanah masih ni dah doa kali, jangan ada, no, di nabe. Pungi tanah, lu tanah sih ni, bah doa tapi jangan ada lekana sih deh. Adi lobe, aku doa pun masih doa lobe. Kudo ye pun mah, pada tadi sahih doa tu boleh dia deh malay tu doa. Bagi doa dia deh tanah mah, payah gugur nyure. Yang jenah teradia di pungi tanah masih dia teradia, lu tanah masih ni dia teradia. Atu doa, terapi labi he soye. Payah mian lau sih sih deh lekana. Dia tanca le yang malay, na yu sih deh lekana, dah nyure. Paradia agak lada pokok dia di belau di nongke rasa yang biru cilek. Hayaku emberan cinyo ni dek bauda nutri bau na puamya ni dek pokok dia yang tanam. Paradia belau agak labi esok. Hayaku mumyale di nade piane lolya balai leusi dek cinyo rasa dia balar. Taya tanjale di nade piane cianya lengan dek lupa pok maparu bu. Eri ha mabe taya dek ngasung onale miha damio repot na. Aku lebe lengan dek emberan miasa dek adigo yau lade pokok tu. Di pokok dia alung bana. Parari gapo gore le, paraluan kita pokok le lo be, uzen lo gap, yosin barai, bajano, asingne, dolar ne, sumpah peni le, nengama, di pokok le ga, erari go, di gap merahwe ne, di go jauh la di ne tapi ne, zaman ne pada video, paradi aluan kita perita lo uzen lo di ne kau se syara le, miao damau babu, di lo pio ma be, po video kau ma, no, alam perita le, no, eh china ha malay tu dua, permainan tu boleh dia midi. Makau ne aku do permai pihse, kau ne aku do permai pihse. Dema dekhan nebe ya luna biar mata doa belo me pinya nebe mak kue biar dole. Lukman nama si ne le loba do dagale dilaknabe. Nama nama si ne le loba do dagale dilakna. Teresan nama si ne loba do dilakna. Eri lo miti pokoye nama mabe pihse. Di loba ga dilakna mak pionlo mu mesibu di do bodia be si de surago. Balo kono permai thalo kobare. Mapi debu, zaman sepih besar debu. Nenek lawasin saya umai, awalah. Saya dah naik masuk angkai mama lah. Saya naik masuk angkai mana? Nada saya minit sengam ni nak isin suelam ya awalah. Di pungi ga isin takho, awalah. Elok binyan ni, di lawat isin yuma ya. Saya minit lawat Thailand ni, no? Eh, siapa sepa elok si awma? Yang nenek kau biasa. Permainan dia ni mah, saya seratai yang naik malu permainan dia lewa situ lewe, yang naik sura segelung naik tunglai lo siye, naik permain sonya saya seratai yang naik banyak tumiorong bawa le, yang sonya ni bale, yang tumiori dah siye, dah memet degaja, yang di bale, yang nasi si balungo bale, yang permain lo kore, saya seratai yang naik banyak di tumiorong lo bawa, naik permain lo kore. Eri deh mas, saya seratai tu yang na miya bung ne, naib banyak balik, na miya bung mudubu. Daga bid mas, kami buat si sura pegu dua, mela ke di si do, permai tatiya lewa ma, bajang saya seratai kau nahu posoya badani sen, saya seratai di ayong do balik, nyut dua juwe ayong kau yuda di dua jang, na miya badi lo si sura me, no, bajang naib bung kau nanti matun ya ralai sen, naib mas ta ayong yuda tatiya do kau. Mimi itu nyuwah sedar doa jang balai, nama ia badi, sahpi pot bagu dua, na, uzen perida tama tita yang ia babi, kaya adi tema hobega, acian pih, nene lau, ha, ziyago, macam bina le tualu ia balai, tapi me ziyabo ma, mati kat bumi one, cuitan tiang, nampi do cilai ba, saya jadi ha perida go, ma pakai mabuk uzen me bawa me, saya ya tema se acian, sese kuwa acian, tiang sese dapalu, di do tungtare. Ajaran sesuatu apa aja dia nasi dapa di lop tamai dale. Hari ini mah awak usuk permasalahan aku mah. Ada apa nasi bangsa, ada apa nasi ngasih ko, bangsa ni ngasih ko punya, sesi ni ko, na dah sesajen sesi ko balu. Hari ada apa nasi ngasih ko balu. Aje apa yang cie, ada apa nasi di belasih dalo, kose, hola, tesha villa, kose ni dapa, hola, kose dapa. Ero ada apa nasi bangsa. Di bawah atau menasai kose dapa pangnya bale, tayan nasi net dapa. Adi atau menasai tema ma, tega kama wasra, rumah wasra, arumah wasra, logo ura logo, logo ura saya ma besa gabio dada. Logi saya ma, mama atau sausra bale, mesibu, na. Logi saya sih sedapa, sih sedapa be. Logo ura saya gobe, lain video, nausung aku ego lain cilek. Logo ura saya sih pal desi, tuh deh mana?
လောကုတ္တရာစိတ်အကျဉ်းအပြင်ရှိပါအခြေအပြင်၄စိတ်ကိုပြသည်အတွက်ကြောင့်စိတ်အကျဉ်း၈စိတ်ကိုပါအခြေ၁၂၀တပါးဖြစ်တာ။ကျန်တဲ့လောကုတ္တရာ၈စိတ်တပါးမှာခွင့်ချစရာလိုလားမလိုဘူး။ကဲဒီတော့အကျဉ်းအပြင်သောမနာစိတ်မျိုးရှင်တာကစိတ်၈စိတ်ကိုပါဆိုတာကအာသောမနာစိတ်၃၀နဲ့သောမနာစိတ်၅၀ကိုပါ။ဒီဟာကိုစိတ်အကျဉ်း၈စိတ်ကိုပါလို့ခေါ်တယ်။အခြေ၁၂၀တပါးစရာကစိတ်အာသောမနာစိတ
မြိုင်နဲ့တွေးထားပါတယ်အာသမနာစင်300ရာဒီဘက်ကအောက်ကြောင့်ကိုကြည့်လိုက်အကုသိုလ်ဆိုင်12ပါးပါတယ်နောက်ကအာဟိဆိုင်စိတ်ရှိပါပါတယ်အကုသိုလ်ဆိုင်12ပါးနဲ့အာဟိဆိုင်စိတ်ရှိပါကိုပေါင်းရင်ဘယ်လောက်တော့30အဲ့ဒါကိုပဲဘာလို့ခေါ်တော့အာသောပနာစိတ်30လို့ခေါ်တယ်မတင့်တည်စိတ်မတင့်တည်တဲ့စိတ်လို့ပြောတာမကောင်းတဲ့စိတ်လို့ပြောကြဆိုပြီးမှတခါအကုသိုလ်စိတ်နဲ့အာဟိစိတ်ကတော့အောက်ကိုဆက်ကျင်လိုက်အကုသိုလ်စိတ်12ပါးရဲ့အောက်မှာဘာတွေပြတာတော့လောဘမှု10ပါးဒေါသမှု2ပါးမောဟမှု2ပါးဒါကြောင့်အကုသိုလ်စိတ်12ပါးဟူသည်လောဘမှုစိတ်10ပါးဒေါသမှုစိတ်2ပါးမောဟမှုစိတ်2ပါးရှေ့ရဲ့နှိပ်ရဲ့နှိပ်ရဲ့ပေါင်းရင်ဘယ်လောက်တော့12ပါးအဲ့ဒီလောဘကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့စိတ်10မျိုးရှိတယ်ဒေါသထွက်လာတဲ့အချိန်မှာဖြစ်ပေါ်လာတဲ့စိတ်2မျိုးရှိတယ်မောဟဖြစ်ပေါ်နေတဲ့အချိန်မှာဖြစ်ပေါ်လာတဲ့အကုသိုလ်စိတ်2ပါးရှိတယ်အဲ့ဒီစိတ်2မျိုးကိုဘာလို့ခေါ်တော့အကုသိုလ်စိတ်12ပါးလို့အကျံဖြင့်ဗာတိကာနဲ့ဒါသဘောပေါက်နောက်ပိုင်းမှာအသေးစိတ်လာမယ်ပြီးမှတခါအာဟိစိတ်စိတ်ရှိပါတွေ့တယ်နော်အာဟိစိတ်စိတ်ရှိပါရင်အောက်မှာကြည့်လိုက်အကုဝိဘက်5ပါးလို့ခေါ်ရတယ်ဒါအကုသလဝိဘက်နော်အကုသိုလ်ကြောင့်တရဝါတို့တန်တန်မှာတွေ့ကြုံလာနိုင်သောအကျိုးတရား9ပါးကိုအကုဝိဘ9ပါးလို့ခေါ်တယ်။အပြည့်စုံစင်အကုသလဝိဘစိတ်9ပါးပြီးမှပါလေ။အဟိကုသလဝိဘစိတ်10ပါးအဟိကိုအသာထားကုသလဝိဘ10ပါးကိုပြောရအောင်။ကုသလတရဝါတွေကိုလောက်ခဲ့တာကုသိုလ်ကံကြောင့်ဝိဘရရှိလာမည်အကျိုးတရား10မျိုးရှိပါတယ်တဲ့။အဲ့ဒါကိုတော့ပါလေကုသလဝိဘစိတ်10ပါးလို့ခေါ်တယ်။ပြီးမှအဟိကရိယာစိတ်3ပါးနော်။ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်အကြောင်းလည်းမဟုတ်အကျိုးလည်းမဟုတ်တော့ပြုကာမတ္တတရားကရိယာဘယ်နှပါတော့3ပါးပါတယ်ဒီတော့အာဟိစိတ်စိတ်ရှိပါဆိုတာဘာကိုပြောတာလဲအကုသရာဝိဘစိတ်9ပါးရယ်ကုသရာဝိဘစိတ်10ပါးရယ်အာဟိကရိယာစိတ်3ပါးရယ်ပေါင်းရင်အဲ့ဒါဘာလို့ခေါ်တော့အာဟိစိတ်စိတ်10ပါးလို့ခေါ်တယ်ပြီးမှတခါအာသောပနာစိတ်ကွင်ပြီးသွားပြီ30ပြီးမှသောပနာစိတ်50 9ပါးနဲ့ပတ်သက်ပြီးတော့ဥစဉ်တော့နောက်လက်ရဘက်ကွက်ကြည့်လိုက်သောပနာစိတ်50 9ပါးထဲမှာကာမဝဆရာသောပနာစိတ်ဘယ်လောက်ပါတော့24ပါအဲ့ဒီအတန်းကိုပဲလက်ရပဲကြည့်လိုက်ရူပစိတ်ဘယ်တော့ပါတော့15ပါအရူပစိတ်12ပါလောကုတ္တရာစိတ်10ပါကဲ24ရယ်15ရယ်12ရယ်10ရယ်ပေါင်းလိုက်ဘယ်လောက်တော့59ပါဒါအကျဉ်းအပြင်လောကုတ္တရာစိတ်ကိုအကျဉ်းအပြင်40ယူလိုက်လို့ရှိရင်ရှေ့က24ရယ်15ရယ်12ရယ်40ရယ်ပေါင်းလိုက်ဘယ်လောက်တော့120နဲ့အဲဝါလားကိုစေကိုစေနဲ့တပါပေါ့နော်ဒါသောမနာစေအခြေအပြင်ဒီလောက်မှတ်လိုက်ကဲမာတိကသဘောနဲ့ဖြစ်သေးတော့ညာအတိတ်သမားတွေဘာမှညင်းဝဲစရာမလိုဘူးနော်မာတိကဖတ်ပြနေတာပဲရှိတယ်သိအောင်လို့နောက်ပိုင်းမှာအခြေလာတဲ့အခါအလုံးသဘောပေါက်သွားပါလိမ့်မယ်ကဲကာမဝဆရာသောမနာစေ24ပါးကွင်းကိုကြည့်ကြဆိုအောက်မှာကာမသောမနာစေ24ပါးဆိုတာဘာကိုပြောတာလဲဆိုရင်မဟာကုသို10ပါးပါတယ်မာဝိဘ10ပါးပါတယ်မာကရိယာ10ပါးပါတယ်မာကုသိုလ်ရှိပါစတာကုသိုလ် ਨੇ ပတ်သက်ပြီးတော့အကြောင်းတရားစိုက်ဗာလဲရှိမျိုးမာဝိပဿနာကအဲ့ဒီကုသိုလ်ရှိမျိုးကြောင့်ဥစဉ်တော့ဖုဒုဇဉ်ပုဂ္ဂိုလ်တွေနော်ပိက္ခပုဂ္ဂိုလ်တွေဘဝတန်ត្រာမှာရရှိလာနိုင်သောအကျိုးတရားရှိမျိုးကိုဗာလို့ခေါ်နော်မာဝိပဿစိတ်ရှိပါလို့ခေါ်တယ်ပြီးမှမာကရိယာစိတ်ရှိပါစတာဥစဉ်တော့ဖုဒုဇဉ်ပိက္ခပုဂ္ဂိုလ်တွေ ਨੇ မဆိုင်ဘူးဖယားယန္တာပုဂ္ဂိုလ် ਨੇ ဆိုင်သောစိတ်ကိုဗာလဲမာကရိယာစိတ်သူကအကြောင်းလေးမဟုတ်ဘူးအကျိုးလေးမဟုတ်ဘူးနော်ဖယားယန္တာဥစဉ်တော့တန်ត្រာမှာဖြစ်ပေါ်နေတဲ့မာကုသိုလ်စိတ်ရှိမျိုးနဲ့မာဝိပဿနာရှိမျိုးဥစဉ်တဲ့ပရိသတ်ဒီသင်္ဍာမှာသဘောပေါက်ကိုပေါ့ရမယ်အဲ့ဒီအရောမှာသဘောမပေါက်ဘူးဆိုလို့ရှိရင်ကမ္မတ္တရဉာဏ်ပညာအသိမရှိသည့်အတွက်လုံးသမျှကုသိုလ်သည်ဉာဏ်သာမြေကုသိုလ်မဖြစ်နိုင်ဘူးမာကုသိုလ်စိတ်ရှိမျိုးနဲ့မာဝိပဿနာရှိမျိုးကိုအသေးစိတ်သဘောပေါက်မှသာလျှင်ကိုယ်လုံးဆောင်သမျှကုသိုလ်သည်ပါလေတကယ်ကိုတိရဲ့အုပ်ကဉာဏ်သာမြေကုသိုလ်ဖြစ်ဖို့အရေးကြီးတယ်နော်ဖယားစုပန်းခြင်းနဲ့ကိုယ်သန္တာမှာဒီစိတ်မျိုးနဲ့ပန်ဆန်ရမယ်နော်အဲ့ဒါဒီကိုဒီပရမတ္ထအသိရှိဖို့အတွက်စံတရားမတရားဖို့တရားကိုရရှိတဲ့ပုဂ္ဂိုလ်တရားဟာလည်းပဲဘယ်လိုဆုတောင်းပြီးတော့ဘယ်လိုကိုယ်အတန်နဲ့ဘာကုသိုလ်ကံဖြစ်ရမလဲဆိုတာဒီထဲမှာသိရမယ်။နောက်ဘဝတန်ត្រာမှာဘဝဆိုင်တဲ့တိဟိပုဂ္ဂိုလ်ပဲဖြစ်ရှင်တဲ့။တဘဝတွေနဲ့တရားထုအားထုတ်ရင်တကယ့်ကိုဉာဏ်ပညာထက်သန်တဲ့ပုဂ္ဂိုလ်ဖြစ်ရှင်ဘယ်လိုစိတ်မျိုးဖြစ်ရမလဲဒီထဲမှာဥစဉ်ပြောရမှာအဲ့ဒီမာကုသိုလ်စိတ်၈ပါးကိုကြာကြာနာနာသဘောပေါက်အောင်နောက်ပိုင်းမှာရှင်းလာမယ်။ပြီးမှအဲ့ဒီမာကုသိုလ်စိတ်၈ပါးနဲ့ပြည့်စုံသောပုဂ္ဂိုလ်တရားဘဝတန်ត្រာမှာဘယ်လိုဘုံဌာနကိုရောက်မယ်ဆိုတာကိုအကောင်လုံးကိုအသေးစိတ်သိအောင်လုပ်ရမယ်။ဒါကြောင့်ကာမောသသောမနာစိတ်24ပါးထဲမှာမာကုသိုလ်စိတ်၈ပါးသိ
ဥဇင်တို့ပုထုဇဉ်ပုဂ္ဂိုလ်အတွက်ကုသိုလ်ဖက်ကတကယ်ကိုပါလေပပပပသာအကရဏမဟုတ်ပဲနဲ့ကုသလသာဥပသံပရာမိမိတန်တာမှာကုသိုလ်တရားအမြဲတမ်းဖြစ်အောင်ပွားများကြို့ကိုအားထုတ်ရမယ်ဆိုအဲ့ဒီမှာကုသိုလ်ဆယ်မျိုးထဲကစိတ်တစ်မျိုးဟာအမြဲတမ်းဖြစ်နေရတယ်တခြားစိတ်ဖြစ်လို့မရဘူးเนาะဒါကိုအဓိကသင်ရမယ်ပြီးမှဒီကိုတန်တာမှာဒီစိတ်ရှင်းမျိုးတစ်ခုခုဖြစ်ရင်ဘဝတန်တာမှာရရှိလာမယ်ပရိသန်ရင်ကျိုးပွဲတိအကျိုးဟာဘာဖြစ်ရမှာလဲမာဟုပဲစိတ်ရှင်းမျိုးပေါ်ပေါက်လာမယ်သူ့အကြောင်းနဲ့သူ့အကျိုးတရားကိုကာမနိညာမှာသဘောတရားစတာရှိတယ်ဗီဇနိညာမှာတရားစေစိတ်ရင်တရားမဲ့ပေါ့မယ်တရားတည်မယ်နော်ပိနေစေစိတ်ရင်ပိနေမဲ့ပေါ့မယ်ပိမဲ့တည်မယ်အဲ့လိုဗီဇနိညာမှာသဘောတရားရှိသလိုပဲကုသိုလ်ကံလို့ရင်ကုသိုလ်ကံကြောင့်ဘယ်လိုအကျိုးတရားပေါ်လာမလဲစတာအကြောင်းရှင်းမျိုးနဲ့ပါလေအကျိုးရှင်းမျိုးကိုတွဲပြီးတော့ဥစဉ်တဲ့ပရိသတ်ဒီသဏ္ဍာန်မှာသဘောပေါက်သွားပဲအဲ့လိုမှသဘောမပေါက်သွားဘူးဆိုရင်ငါဒီဘဝကငါလုပ်တဲ့ကုသိုလ်ကံကဒုတိယဘဝမှာဘေဘုံဘေဌာနကိုပေးမယ်ဆိုတာမသိနိုင်ဘူးနော်ဒါသံသရာလမ်းညွန်ပညာဆိုဒီနေရာမှာဥစဉ်အသေးစိတ်ရှင်းသွားပါမယ်ဒီမှာတော့အကျံပြန့်ဒီလောက်ပဲသိဒီတော့ကာမစနာသမ္မနာစိတ်နှစ်စိတ်လေးပါဟူသည်မာကုသိုလ်စိတ်ရှိပါမာဥပဲရှိပါမာကရိယာရှိပါဒီရှိတုံးလေးနှစ်စိတ်လေးအဲ့ဒီထဲမှာမာကရိယာစိတ်ရှိပါသည်ဥစဉ်နဲ့ဖုတ်ထုဆိုင်ပုဂ္ဂိုလ်နဲ့လည်းမဆိုင်ဘူးတိုက်ခပုဂ္ဂိုလ်ခုနှစ်ယောက်နဲ့လည်းမဆိုင်ဘူးဘယ်သူကဆိုင်တော့ဖယားရန်ဒါနဲ့သာဆိုင်တယ်နောက်ပိုင်းမှာရှင်းလက်ရှင်းပါမယ်ပြီးမှတခါလက်ရပဲအကွက်ကိုသွားမယ်နော်ရူပဆင်းကားလို့မပါဘူးလားရူပဆင်းကားအရူပဆင်း၌ဒီတိုင်းပါတယ်ရူပဆင်းကားအခန်းကိုပြောမယ်ရူပဘုံမှာရောက်ရှိနေကြတော့ဗျာမာကြီးတို့ပန္နာမှာအဖြစ်များတဲ့စိတ်အားလုံးဆင်းကားမျိုးရှိတယ်အဲ့ဒီဆင်းကားမျိုးကိုအောက်မှာခွဲပြထားတဲ့ဆင်းကားမျိုးဟူသည်ရူပကုသိုလ်စိတ်၅ပါးရှိတယ်ရူပဝိပယစိတ်၅ပါးရှိတယ်ရူပကရိယာစိတ်၅ပါးရှိတယ်အဲ့ဒီ၅သုံးဒီ15ပါးကိုဘာလို့ခေါ်လဲရူပစိတ်15ပါးလို့ခေါ်တယ်အဲ့ဒီထဲမှာလဲရူပကုသိုလ်တော့ရူပဝိပယတော့ရူပကရိယာတော့ဆိုတာကရူပဇံရရှိထားတဲ့ပုံကိုယ်ရဲ့ပန္နာမှာအဖြစ်များတဲ့စိတ်လို့ဒီနဲ့ခေါ်တယ်ကရိယာကတော့ရူပဇံရရှိထားတဲ့ဗျာမာမာရမဘယ်လိုပုံကိုယ်တော့ဒါဖျားရဟန္တာတို့ပန္နာမှာဖြစ်တယ်တကယ်ကပါလေကုသိုလ်၅ပါးနဲ့ဝိပယ၅ပါးဒါကလေတမထဘာဝနာပွားများကြို့ကိုအားထုတ်တဲ့ပုဂ္ဂိုလ်ပန္နာမှာဖြစ်ခွင့်ရှိသောစိတ်တမထဘာဝနာဘာမှမပွားများမကြို့ကိုအားထုတ်တဲ့ပုဂ္ဂိုလ်ပန္နာမှာဒီတရားဖြစ်ပါမလားမဖြစ်ဘူးအဲ့ဒီနေ့မှာတမထဘာဝနာပွားများခြင်းကြောင့်ဘယ်လိုကုသိုလ်ဖြစ်လာမလဲဆိုတာကိုဒီမှာလေစိတ်ပိတ်မှာသင်ရလိမ့်မယ်နေ့လေပိုင်းရောက်ရှင်လေးရောက်မှာပေါ့နော်အခုအရှင်မှာမာတိကသဘောပဲလောက်ကြည့်ထားလိုက်ကဲနောက်တစ်ခါအရူပစိတ်12ပါးကိုသွားမယ်အရူပစိတ်12ပါးဟူသည်အောက်မှာဗာပြန်နော်အရူပကုသိုလ်စိတ်4ပါးရှိတယ်အရူပဝိပယစိတ်4ပါးပါတယ်အရူပကရိယာစိတ်4ပါးပါတယ်လေးသုံးဒီစင်နဲ့အဲ့ဒီ12ပါးကိုအရူပစိတ်12ပါးလို့ခေါ်တယ်အဲ့ဒီ12ပါးအထင်းပါလေအရူပကုသိုလ်အရူပဝိပယတိဦးဇင်တော့ဖယားရဟန္တာမှာတပါကြံတဲ့ပုရုဇဉ်သိက္ခာပုဂ္ဂိုလ်တို့တန်တာမှာတကယ်သမထလမ်းကြောင်းပေါ်မှာပြီးပြီးပြင်းပြင်းကြိုးစားအားထုတ်တော့ရူပဇံရရှိပြီးနောက်တစ်ဆင့်အရူပဇံရရှိသောပုဂ္ဂိုလ်သန္တာမှာအရူပကုသောအရူပဝိပယ်တွေနော်ဒါတွေဖြစ်နေတယ်အရူပဝိပယ်လေးခုဆိုတာကတော့လူပြင်းတဲ့တော့မဆိုင်ဘူးအရူပလေးပုံတော့ရရှိသွားကြအောင်တော့ဗျာမာကြီးတို့ရဲ့ပါလေပဋိသန္ဓေစိုက်တော့ခေါ်တယ်နော်ဒါနောက်ပိုင်းမှာသင်ရလိမ့်မယ်ကရိယာစိတ်၄ပါးဆိုတာကတော့ဥစဉ်တော့ပါမပုဂ္ဂိုလ်နဲ့မဆိုင်ဘူးပါလေဖယားရန်တာတို့နဲ့ဆိုင်တယ်ဒါကြောင့်အရူပစိတ်ကတော့သူကနေနဲ့အဆင့်မြင့်သွားတယ်ဖုတ္တဇံနေပင်မှာနော်သူကအမြင့်ဆုံးစိတ်လို့ခေါ်တယ်နော်ဒီစိတ်ကတော့လူတိုင်းလည်းမရနိုင်ပါဘူးပြီးမှလောကုတ္တရာစိတ်၈ပါးလောကီစိတ်ဒီဘက်ကအာလုံပေါင်းခဲ့ပြီနော်အာလုံပေါင်းတဲ့အထိမှာအဲနောက်ဘက်ကိုဆက်လိုက်နော်လောကုတ္တရာစိတ်၈ပါးကိုစမဲ့စိတ်၄ပါးအောက်မှာခေါ်စိတ်၄ပါးဒီလေးနလီဘာလဲ၈ပါးကိုဘာလို့ခေါ်တော့လောကုတ္တရာစိတ်၈ပါးမဲ့စိတ်၄ပါးဆိုတာကလောကုတ္တရာကုသိုလ်စိတ်လို့ခေါ်တယ်အကြောင်းစိတ်ခေါ်စိတ်၄ပါးဆိုတာကလောကုတ္တရာရဲ့အကျိုးစိတ်ခေါ်စိတ်၄ပါးလို့ခေါ်တယ်နော်အဲ့ဒီမက်ဆိုက်ဒီအကျဉ်းအပြင်လေးပါအကျေအပြင်ကြည့်မယ်ဆိုရင်မက်ဆိုက်မှာအကျေအပြင်20ပေါ်ဆိုက်ကအကျေအပြင်20မက်ဆိုက်20ပေါ်ဆိုက်20ကုသိုလ်ဆိုက်20ဗာလဲဝိပယဆိုက်20နော်ပေါ်ဆိုက်ဆိုတာဝိပယဆိုက်လို့ခေါ်တယ်လောကုတ္တရာဝိပယဆိုက်မက်ဆိုက်ဆိုတာလောကုတ္တရာကုသိုလ်ဆိုက်လို့ခေါ်တယ်အဲ့ဒါကတော့ဥစ္စန္ဒသာမန်ဘုဒ္ဓဆိုင်ပုဂ္ဂိုလ်အနတ်မနန်သေးဘူးမသိရင်လည်းကိစ္စမရှိဘူးဒီသင်္ဍာန်မှာမသိမဖြစ်ကြိုတင်လက်တွေ့ကိုယ်သင်္ဍာန်မှာဘေးရှိမှာပါဆိုက်ဖြစ်နေတယ်ဆိုအဖြစ်အများဆုံးဆိုက်သည်ဗာနော်မာကုသိုလ်ဆိုက်ရှိပါကိုဒါကြည့်ရမယ်မာကုသိုလ်ဆိုက်ရှိပါဖြစ်ရင်ဖြစ်မဖြစ်ရင်ဒီဘက်ကလဲဝဲဘက်ကပါလေလောဘမှုဒေါသမှုမောဟမှုဖြစ်မယ်အဲ့ဒါအပိုင်းကိုသိဖို့လေးကြီးတယ်ကိုယ်ကိုယ်ကိုလူသူတော်ကောင်းလားလူယုတ်မာလားဆိုတာကိုသိဖို့အတွက်ဒီဇယတိမှာပါမမာတိကသဘောမျိုးနဲ့ပြောခဲ့ပြီးနောက်ပိုင်းမှာဥစဉ်တော့အသေးစိတ်သွားပါမယ်ကံအလုံးပေါင်းလိုက်လို့ရှိရင်အလုံးကာမဘုံသားတရဝါတို့တဏ္ဍာမှာအဖြစ်များတဲ့စိတ်အောက်မှာကာမဝဆရာစိတ်ပြလို့နော်ငါးစနဲ့လေးပြီးမှပါလေရူပဘုံအရူပဘုံမှာအဖြစ်များတဲ့စိတ်ကိုမဟေကောစိတ်28ပါရူပစိတ်15ပါနဲ့အရူပစိတ်12ပါပေါင်း28ပါကိုဘာလို့ခေါ်နော်အရူပစိတ်12ပါလေမဟေကောစိတ်
28 ဘာလို့ခေါ်တယ်ပေါင်းလိုက်လို့ရှိရင်ကာမဆိုင်50လေးမဲခေါဆိုင်28ဘာပေါင်းဘယ်လောက်ရှိနော်80နဲ့တစ်ဘာအဲ့ဒါကိုလောကီစိတ်80တစ်ဘာလို့ခေါ်တယ်ဒုက္ခသစ္စာနေပင်မှာဖြစ်ပေါ်လာနိုင်သော30တပုံရှိတရဝါတို့တန်တန်မှာအဖြစ်များတဲ့စိတ်လောကီစိတ်80တစ်ဘာအရိယာဘူမိတန်တန်မှာဖြစ်ပေါ်နေတဲ့စိတ်ကတော့လောကုတ္တရာစိတ်10ပါဦးဇင်ပြောပြီးပြီ7နှစ်မတန်ဆိုရင်ဒါကွက်တီပြပါပြီနော်ကိုက်ဇေယပြီးတော့ဒုတိယပိုင်းစွမ်းစားပြီးအရှင်ကြမှာပဲဦးဇင်တို့ကဆက်မယ်အရှင်ကိုအလုံးပြိတ္တအတိပေးထားပြီလားစွမ်းစားပြီးရင်လည်းဌိနမိတ်တာတမာပါအကြာကြီးတော့ဝင်စားနဲ့နော်ဦးဇင်လည်းဝင်စားပါဘူးတန်နိုင်မတန်ဆိုရင်ပြန်စမယ်တန်နိုင်မတန်က2နှစ်မတန်ထိတန်နိုင်တိတိအချိန်ပေါ်ရှာမယ်ပြီးမှတခါဟိုဘက်ကပါလဲနောက်ထပ်2နှစ်ခွဲကနေပြီးမှနော်တော့မှ2နှစ်ဆင်းကားကစပြီးတော့နော်နာနာကြီးကစားလိုက်ရတယ်15မိနစ်နော်ဟိုဘက်ကိုရတဲ့အချိန်ကလေးကတော့တန်ဖို့ရှိချေအသုံးချလိုက်ရအောင်ဌိနမိတ်တာသမာပိုင်းနင်းနေရှော့ပြီးဝင်စားကြနော်အဲ့တော့မနေ့ပိုင်းဒီလောက်ဆိုပြီးပြီမလား gain လိုက်ဆိုဣဒံမေပုံညာဩဒီညာနတ်သပစ္စယောဩဒုဖယပွင့်မှသိခွင့်ရသောမြတ်ဗုဒ္ဓဤအဘိဓမ္မာဒေသနာကိုသင်ကြားပို့ရှာအထောက်ရသောဤကောင်းမှုကုသိုလ်ကံသည်ဘောဓိညာဤအထောက်အပံ့ဖြစ်ပါစေတည်းပါဒီလိုဆိုရင်ဘုရားပြည့်စုံတဲ့ဘုရားသုတေသာမဏေလေးဒီနေ့ဒီကံတော်ဓမ္မဒါနာဟောတာတာဟောတာတာဒီစင်ညာကိုဝေယောပေးပါဘုရားဒီနေ့ဓမ္မဒါနာဒီစင်ညာပြည့်ဒီဓမ္မပြည့်စုံများဒီဓမ္မလက်တွေ့တို့ချယေတောသာဝဝါဘုသူရတဲ့ဒီစင်ညာပြည့်ငါတို့လူရှင်ဝလလူသေးသူအားယူရဲတော်လာတဲ့သာမီးရေးတဲ့လူတွေကတော့ဘာဗုဒ္ဓမောင်မောင်ပုံလို့ကဒီကမ်းတာဖြစ်ပါတယ်ခင်ဗျာဒီနေ့အာယုံဆုံးလူကိုတော်လာတဲ့ရေးတဲ့ညာတူကလူသားပြီးတော့ဒီနေ့ရေးလို့တဲ့ဆရာမဗုဒ္ဓမီယောနဲ့ဒီကမ်းဒီကမ်းတာဖြစ်ပါတယ်ခင်ဗျာအဝါဒအခုလိုဆရာတော့ပုံမောင်ပေးဖြစ်ပါတယ်ခင်ဗျာတော့ဘာဗီဒီယိုမှတမ်းဒီကမ်းရဲ့အခုဆရာဒေါက်တာရီအောင်နဲ့မောရမတို့တို့ဖြစ်ပါတယ်ခင်ဗျာတို့ပါလေဒီနေ့ဒီကြတော့ဓမ္မဒါနအာဝါဒဒါနပါရဒါနနဲ့ဝေယဝိသကုလို့ရှင်များနဲ့ဒီလိုမတန်ရှင်အားလုံးတို့ကိုစားရတော့ကြတော့ဓမ္မမိတ်ဆွေတို့မှအားလုံးမြတ်ကြပူဇော်ကြရအောင်အားလုံးမြတ်ဆွေပြီးတော့ကြပါခင်ဗျာယနေ့ဒီလိုနာ